အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ကနားစီဆရာဟိနကနားဆရာကြီးဆရာဟိရဲ့9ရက်သားမီးများအတွက်38မင်းနှစ်ပေတွင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ2023ခုနှစ်6လပိုင်းအတွက်တလတာဆောင်းရွှေဆောင်းရွှေအထူးဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အလုံးစုံချင်းမိတ်ဆွေချစ်ပရပေါင်းစေချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆူတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာအသက်တွေအသက်ရှူတိုင်းရွှေတွေဝင်ငွေတွေဝင်တဲ့ဘဝတွေဖြစ်ကြပါစေလို့လည်းဆုတမောကောင်းတောင်းလိုက်ပါတယ်ခင်ဗျာအလုံးပဲကျေးဇူးတင်ပါတယ်ကဲကုဆက်လက်ပြီးတော့ဆရာဟင်းရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာအဗီယိုလေးကိုအပန်းမကြည့်လို့ရှင်လက်ကဲချလေးတို့ပေါ့ပေါ့နော်အားလုံးပဲမင်္ဂလာချက်တည်းပေါင်းနေပြည့်စုံတော်မူသောအချိန်ကားသမီးရပါခင်ဗျာနောက်ရှင်တော်ပါခင်ဗျာသမီးရပေါင်းစိတ်ချလာခြင်းကိုကျမချင်းနဲ့ပြည့်စုံပါစေအသက်ရှူတိုင်းကိုထက်လာပါလိမ့်ဝင်ပါစေလို့ဆုမောင်းတောင်းပါတယ်နော်စိတ်ချလာခြင်းကိုကျမချင်းနဲ့ပြည့်စုံပါစေနော်ဟုတ်ကဲ့ပါအဲ့တော့ဒီနေ့ညကတော့ကျွန်တော်အာတလာချင်းအလိုက်လေလာစဉ် hostel နေကိုကျွန်တော်အခမဲ့တင်ပေးပါတယ်နော်အဲ့တော့အာဒီနေ့မှာတော့ကျွန်တော်ကတင်းလာရင်ကပို့တော့ဇာတာပရိသောက်ကြစနေတနေ့ကနေရဟုတ်ပေါ့နော်အဲ့တော့ဒီနေ့နဲ့အနေနဲ့ပတ်သက်တဲ့စောင်းရံရှောင်းရံလေးဖြစ်လာမယ်တိတ်ပါအောင်နမိတ်ဆောင်နဲ့နမိတ်လေးတွေကိုကျွန်တော်အချင်းချုပ်လေးဟောတော့ပေးမှာဖြစ်ပါတယ်နောက်နေ့မှဆိုရင်ကျွန်တော်အာနေ့နဲ့အလိုက်ပေါ့နော်တခြားလေးတက်တက်လေးဟောပေးမှာဖြစ်ပါတယ်ကျွန်တော်ရှိမှာဗီဒီယိုမေးမြန်းချင်တဲ့လူတွေကတခုလင်းတောင်ခွက်ကြက်နဲ့မေကုန်းခွက်နှစ်ခုနော်6လစာနော်မေးမြန်းလို့ရပါတယ်နော်တောင်ခွက်ကြက်နဲ့အဲ့ဒီမှာစောင်းရံရှောင်းရံတွေပါတယ်အစီအရင်တွေပါတယ်နော်အဲ့တော့ဗီဒီယိုမေးမြန်းချင်တဲ့လူတွေကမက်ဆေ့ချာမှာဆရာကြီးတောင်ခွက်ကြက်နဲ့ဗီဒီယိုမေးချင်လို့ပါနမိတ်ဖတ်ချင်လို့ပါဆိုတော့ကျွန်တော်ဟာတွေကတော့ကျွန်တော်ရဲ့ကတ်တွေကအာ38မြင်းတော့ဗမာရိုးရာနဲ့တည်ရဝတာကြီးဖြစ်တဲ့အတွက်ကြောင့်ဒီနေ့အမင်းကြီးအပေါ်မှာနော်ကရဝါတရားမရှိအယုံအကြည်မရှိတဲ့လူတွေကဒီရဲ့နမိတ်ကတ်တွေနဲ့ပတ်ပြီးပတ်သက်ပြီးတော့မှနမိတ်မဖတ်ဖို့အတွက်မြင့်တာရခံချင်ပါတယ်နော်။ဘာကြောင့်လဲဆိုတော့ဟိုဒီအပေါ်မှာယုံမကြည်ရတဲ့ကြောင့်ယုံကြည်မှုရှိမှသာလေကျွန်တော်တို့ပြောရေးဆိုရေးမှာဟောရေးအမေးမြန်းရေးတွေမှာပို့ပြီးတော့အစီအစဉ်ထုတ်ဝင်မှာဖြစ်ပါတယ်နော်။အဲ့တော့တကယ်လို့မှကျွန်တော်ကခီလေးလိုနေတဲ့အတွက်ကြောင့်ဒီနေ့မှ live လေးဖြစ်ဖြစ်တယ်ပေါ့နော်။အဲ့တော့ live မှာဒီနေ့က9ရက်သားသမီးတွေနဲ့ပတ်သက်တဲ့နော်အာဆောင်ရံရှောင်းရံနမိတ်တွေကိုကျွန်တော်ဟောပြီးပါဖြစ်ပါတယ် live video လေးကမဖြစ်ဖြစ်တဲ့အတွက်ကြောင့်အချိန်မရွေးပြန်ပြီးတော့ကြည့်လို့ရပါတယ်နော် live video လေးကမဖြစ်တဲ့အတွက်ကြောင့်အချိန်မရွေးပြန်ပြီးတော့မှကြည့်လို့ရပါတယ်အဲ့တော့အာကျွန်တော်တင်းလာနေနေနေစပြီးတော့မှဆောင်ရံရှောင်းရံလေးတွေကိုကဲ့အခင်းလေးနဲ့အတိတ်တော့နမိတ်ဆောင်ပြီးတော့မှနမိတ်လေးဟောပြီးပါဖြစ်ပါတယ်နော်โอเคပါအဲ့တော့တင်းလာသားမီးများအတွက်အခုစက်တင်ဘာလမှာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေစိတ်သွားတိုင်းကိုပါပြီးတော့မှအသက်ရှူတိုင်းငွေတွေဝင်ပါစေเนาะဘဲဘက်မှာငွေညဘက်မှာရွှေငွေတွေရွှေတွေတီးပြီးတော့မှသာသနာ့ကျိုးတည်ပို့နိုင်ပြီးတော့သာသနာစေသာသနာမေသာသနာတွန်ပွားရေးမဖျားတီကြဆောင်မှုမှာမှန်ကန်တဲ့သာသနာစေသာသနာမေကိုပြုလုပ်နိုင်ကြပါစေလို့အရင်ဆုံးဆုမကောင်းတောင်းပေးလိုက်ပါတယ်เนาะခွန်တေးသားမီးများအားလုံးကိုလည်းဆုမကောင်းတောင်းပေးလိုက်ပါတယ်เนาะပို့ချောလာတယ်မချောရပါဘူးခင်ဗျာမချောရပါဘူးခင်ဗျာဟုတ်ကဲ့ပါနော်မြေစနိုင်ဟုတ်ကဲ့အဲ့တော့ကျွန်တော်အခု hobby မှာတော့တင်းလာသားသမီးများအတွက်ဆောင်းရံရှောင်းရံအထိတ်တပေါင်းနမိတ်ဆောင်ဖြစ်ပါတယ်အဲ့တော့ယခုစတင်မာလာအတွက်တင်းလာသားသမီးများရဲ့ဆောင်းရံရှောင်းရံနဲ့အထိတ်တပေါင်းနမိတ်ဆောင်တော့ကောင်းတော့အထိတ်ကောင်းတော့နမိတ်ပါဟုတ်ကဲ့တင်းလာသားသမီးများကယခုလာတဲ့မှာကျွန်တော်တို့လူကြီးလူကောင်းပိုင်းဆိုင်ရာเนาะအထက်လူကြီးတွေရဲ့เนาะအထက်လူကြီးတွေချစ်ခင်မှုကြောင့်เนาะအာမျက်နှာရာတွေမျက်နှာပွင့်လင်းတာတွေတွေ့ရပါတယ်အာနောက်ပြီးတော့တင်လာသားသမီးများအနေဖြင့်ယာရုတိုကင်ရှိတယ်လာစာတိုကင်ရှိပါတယ်เนาะပြီးတော့ညီကောင်မောင်နှမတွေကြားထဲမှာညီကောင်မောင်နှမတွေရဲ့မိဘဆွေမျိုးသားချင်းတွေကအကူအညီထောက်ပံ့မှုတွေကိုရဖို့လည်းမြင်ပါတယ်အမွေကိစ္စတွေရှိရင်ဆိုရင်တော့အမွေတွေရဖို့လည်းရှိပါသေးတယ်เนาะအမွေရရင်တော့ဆရာမမေးပါနဲ့ဟုတ်ကဲ့ပါအဲနောက်ပြီးတော့မိုးရွာတော့ရေခမ်းလို့ဖြစ်တဲ့အတွက်ကြောင့်ယခုဒီကာလမှာယခုဒီလမှာပေါ့เนาะတင်လာသားသမီးများအနေဖြင့်ကျွန်တော်တို့တွေအာဇွဲလုံးလာဝရိယမှာဇွဲနဲ့ဝရိယနဲ့ကိုကူစားပေးပြီးထားမှာဖြစ်တယ်ဘာကြောင့်လဲဆိုတော့အခွင့်အရေးတွေကလက်လွတ်ခံလို့မရဘူးအခွင့်အရေးကနှစ်ခါမရဘူးပေါ့เนาะရတဲ့အခွင့်အရေးကိုကျွန်တော်မိုးရွာတော့ရေခမ်းဆိုတကယ်ရတဲ့အခွင့်အရေးကိုပြည့်ဝဝယူရမှာဖြစ်ပါတယ်เนาะရတဲ့အခွင့်အရေးကိုပြည့်ဝဝယူရမှာဖြစ်ပါတယ်အဲ့တော့ယခုတည်းယခုလာတဲ့မှာတင်လာသားသမီးများအနေဖြင့်အခွင့်အရေးကောင်းကောင်းနေရဖို့လည်းရှိပါတယ်နောက်ပြီးတော့အဒီလာထဲမှာဆိုလို့ရှိရင်တင်လာသားသမီးများအနေဖြင့်စိတ်ရှိတီးခံခြင်းစောင့်ဆိုင်းခြင်းဆိုတဲ့အရာတွေကအတိမတ်ပြုခံရမှာဖြစ်ပါတယ်เนาะစိတ်ရှိတီးခံခြင်းစောင့်ဆိုင်းခြင်းဆိုတဲ့အရာတွေကအတိမတ်ပြုခံရမှာဖြစ်ပါတယ်เนาะအဲ့တော့အားလေးကအဓိကဇွဲလုံးလာဝရိယဆိုတဲ့အရာမှာဇွဲနဲ့ဝရိယထားဖို့အတွက်ပေါ့เนาะစိတ်ရှိတီးခံခြင်းနဲ့ဆက်ဆက်မှုရှိနေပါတယ်အဲ9ရက်နေလူ9ယောက်เนาะကျုံအကင်းရှိတယ်အဲ့တော့ကောင်းသောကျုံကင်းနဲ့ကျုံအကင်းရှိပါတယ်9ရက်နေလူ9ယောက်เนาะလူ9ယောက်အမျိုးသားအမျိုးသမီးအစုံလူ9ယောက်နဲ့ပတ်သက်ပြီးတော့စီးပွားရေးကိစ္စတော်လည်းကောင်းငွေကြေးကိစ္စတော်လည်းကောင်းအဲเนาะအတိအကတော့ဟိုကောင်းမွန်တဲ့အချက်တွေနဲ့ပတ်သက်ပြီးတော့မှဆက်နွယ်ပြီးလုပ်ကြရခြင်းတွေရှိပါတယ်မင်္ဂလာပါဆရာမင်္ဂလာပါခင်ဗျာအဲကြောက်မြေရေရာနေပတ်သက်လို့ရွှေငွေစည်းစိမ်ကြောက်မြေရေဒနာဒီနဲ့ပတ်သက်လို့ဝင်ကင်းရှိပါတယ်ယခုဒီလာထဲမှာပေါ့เนาะဒီလာသားသမီးများအနေဖြင့်ဝင်ကင်းရှိပါတယ်
ไอ้ยาอารมณ์กูเลยอู้ส่องပြီးတော့มาတက်ခိုက်ခြင်းရှေ့တန်းထွက်ပြီးတော့มาတက်ခိုက်ခြင်းကာဝယ်ပေးခြင်းဆိုရဲအရာတွေမှာနီးနန်နေတဲ့အရာရောရှိပါတယ်အဲ့တော့အားလုံးရှိမှာကာစီးပြီးတော့มาခေါင်းခံပြီးတော့มาရှေ့ကိုထွက်ပြီးလှုပ်ရှားတဲ့အရာတွေကတော့မကောင်းနေပါဘူးเนาะမကောင်းနေပါဘူးဆိုတာဟိုသူများပြဿနာကိုယ်ပြဿနာဖြစ်တတ်တာမျိုးတွေကျွန်တော်ကြပါတယ်ဒါကတော့ရှောင်ရံရှောင်ရံထဲမှာထည့်ပ
အရာအလုံးအလုံးမလုပ်ရသေးဘူးအရင်ဆုံးသူကစိုးရိမ်နေတဲ့တဲ့နော်စိုးရိမ်နေတဲ့တဲ့အတွက်အရာအလုံးကအမမနဲ့ချော်ချော်အလွယ်လွယ်ဖြစ်တတ်ပါတယ်အရာအလုံးဒီကြီးစွာထားပြီးလောက်ကံပို့အတွက်ဒိလန်သာသမီများကိုကျွန်တော်ပြောချင်ပါတယ် ကောင်းစီရဲ့နံပါတ်ကတော့6နှစ်เนาะ6အစား2အစုံ2အစား6အစုံစင်ကာပူတီထိုင်းတီဆိုတဲ့နိုင်ငံသားတီနဲ့ကစားကြည့်ပါเนาะနောက်ပိုင်းတော့နိုင်ငံသားတီလေးပို့ပြီးတော့မှာဟိုကျွန်တော်ရှင်ပါလေးနမိတ်လေးတို့လမိုင်းလေးတို့နိုင်ငံသားတီလေးရပို့ပြီးတော့အကျိုးပေးရတော့ကြားအားလေးကိုလမ်းညွှန်ပေးခြင်းဖြစ်ပါတယ်เนาะ ဟုတ်ကဲ့ပါအဲဒီလောက်သားသမီးများအတွက်အဓိကခြုံငုံပြီးပြောရမယ်ဆိုရင်ယခုလစတိမလာမှာဆိုရင်စိုးရိမ်ပူပန်မှုရှော့မယ်เนาะစိတ်ရှည်တီးခံရမယ်စိတ်ရှည်တီးခံခြင်းအကျိုးရလဒ်ကိုရရှိမှာဖြစ်တဲ့ယာဓုတို့လစာတို့ဖြစ်မယ်မိဘကူညီမိဘတွေရဲ့ညီကောင်မောင်နှမတွေရဲ့ကူညီထောက်ပံ့မှုအပြည့်အဝရရှိမယ်ကာလနဲ့ဖြစ်ပါတယ်ဟုတ်ကဲ့ပါရွှေရင်အင်မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂ
ွဲဟောခဲ့ဖြစ်ပါတယ်နော်အင်္ဂါတော်သမီးများအတွက်ယခုစတိမာလာအတွက်နော်စတိမာလာအတွက်ကျွန်တော်တို့ဆောင်းရံရှောင်းရံနဲ့အတိတ်တပောင်နမိတ်ဆောင်းနဲ့ကောင်းသောအတိတ်ကောင်းသောနမိတ်ဖြစ်ပါစေနော်လူတွေအားလုံးကကောင်းတာတွေပဲဖြစ်ရှင်ကြပါတယ်ဆိုးတာတွေဘာမှမဖြစ်ရှင်ကြပါဘူးကောင်းခြင်းဆိုရှင်ဒွန်တွဲနေတဲ့လူဘဝမှာကောင်းတာတွေကိုပဲဖြစ်ရှင်ကြပါတယ်နော်အဲ့တော့ကျွန်တော်အနေနဲ့လည်းကျွန်တော်ရှိမှလာရောက်တဲ့ခွန်ရံတာသမီးအားလုံးကိုကျွန်တော်အားလုံးကိုပဲကောင်းတာပဲဖြစ်ရှင်တယ်အဲ့တော့ကောင်းတဲ့ဟာနဲ့ကောင်းတဲ့အရာတွေပဲကျွန်တော်ပြောပြပါတယ်နော်တယောက်ချင်းဟောမပြပါဘူးနော်ဒါနေ့နေ့လိုက်ပဲဟောပြရပါနော်ကျွန်တော်ရှိမှပေးရင်မြင်းမြန်းချင်တဲ့လူတွေကတဦးလေးတသောက်ခွက်ချက်ပါနော်မိကုခွန်တကူနော်6လအတွင်းတစ်နှစ်အတွင်းမှာဖြစ်တဲ့နမိတ်ကိုဟောပေးပါရစေ။အဲ့တော့တလားဆောင်အကြီးကဦးစားပေးဟောတော်ညလည်း6လအတွင်းတနေ့ဒီမှာဖြစ်လာမယ့်နမိတ်တွေကိုကြွတင်ဟောရတဲ့အမျိုးတွေလုပ်ပေးပါရစေနော်။ပြီးရင်ဆောင်းရံရှောင်းရံတွေပြောပေးရရေရာစီရင်တွေပါပါတယ်။တဦးလင်းတောင်းခွက်ချက်ပါ။ဘေးရင်မြင်းမြန်းချင်သူတွေကမက်ဆေ့ချာမှာဆရာရေးဘေးနမိတ်ဖတ်ချင်လို့ပါလို့ပြောလိုက်နော်။ဆရာရေးနမိတ်ဖတ်ချင်လို့ပါလို့ပြောလိုက်ပါနော်။ဆရာရေးနမိတ်ဖတ်ချင်လို့ပါလို့ပြောလိုက်ပါနော်။အဲ့တော့ဒါကအင်္ဂါသတိများအတွက်ယခုလစတေမာလအတွက်ဆောင်းရံရှောင်းရံများဖြစ်ပါတယ်။အင်္ဂါတသမီများကစတေမာလာမှာဥပိ္ခာပြုခြင်းခံရမယ်အရာအလုံးပြည့်ပတ်ခြင်းခံရမယ်ဘာမဟုတ်ဖဲနဲ့လည်းအာဒီလာရဲမှာလေကျွန်တော်တို့ဟိုအထီးကျန်နေမယ်နော်အထီးကျန်နေမယ်အတွေ့များခြင်းကြောင့်အထီးကျန်နေမယ်ငါ့ကိုတို့တကယ်ရောချစ်ရလားချစ်သူကြီးသားကြတဲ့ဆိုရင်လည်းအာဟုတ်ရှယ်ပေးရတဲ့ကျေးဇူးတင်ပါတယ်နော်ရှယ်ပေးရတဲ့ကျေးဇူးတင်ပါတယ်ငါ့ကိုတကယ်ရောချစ်ရလားငါတကယ်ချင်းနေရငါ့အပေါ်မှာတကယ်ရောကောင်းရလားအဲငါညီကိုမောင်နှမရောငါ့အပေါ်မှာတကယ်ရောမေတ္တာရှိရဒါမျိုးလေးပေါ့နော်ဥပိ္ခာပြုခံရဥပိ္ခာပြုခြင်းခံရမယ်ပေါ့နော်တကယ်တကယ်လက်တွေ့မှာခံရမှာအတွေ့များနေတာမျိုးပြောချင်တာပါနော်အားလေးခံရပါတယ်အင်္ဂါတသမီများတွေကခလေးဆန်နေမယ်အရာအလုံးကိုရင်းရင်းကြက်ကြက်လောက်ဆောင်ရမယ်ကိစ္စတွေကိုမရင်းမကြက်လောက်ဆောင်ပြီးတော့မှအရာအလုံးကိုအဲခလေးဆန်နေတာမျိုးတွေတွေ့နေရပါတယ်ဂရိဘာဖနစီပြီးရွှေထီးဆောင်ရမယ်ကံဒီပါတဲ့အတွက်ကြောင့်အင်္ဂါတသမီတွေအတွက်လည်းအမွေကိစ္စလေးတွေယခုလာရင်မှအဲဆောင်ရရခင်းလေးရှိပါတယ်နော်နောက်ပြီးတော့အိုးပါအိမ်ပိုင်းလေးရဖို့လည်းရှိပါတယ်ဟုတ်တင်တော်သမီတွေဟောပြီးသွားပြီနော်ပြီးမှပြန်ချိန်လိုက်နော်ဒါအင်္ဂါရောက်နေပြီနော်အိုးပါအိမ်ပါရခဲ့လေးလည်းမြင်ရတယ်။အာနောက်ပြီးတော့သူလည်းအထက်လူကြီးကောင်းမွန်ပါတယ်။အထက်လူကြီးကောင်းမွန်ပါတယ်။အစားမတော်တလို့အသွားမတော်တလန်းဆိုတဲ့နမိတ်မျိုးတွေ့တဲ့အတွက်ကြောင့်အရာအလုံးကိုသတိကြီးစွာဂိုင်တယ်ဖို့အတွက်လည်းကျွန်တော်သတိပေးချင်ပါတယ်။ရှင်နေမမနေလေးပါ။အရာအလုံးကိုအင်္ဂါသမီးများနေပြီခုလာတယ်မှာလရဲစဲလှုပ်ချင်းနော်။အဲစိတ်မရှိဘဲနဲ့စိတ်ထင်ရလှုပ်ချင်းနော်။နော်စိတ်ထင်ရလှုပ်ချင်းဒါမျိုးတွေအကုန်လုံးကအလွယ်လေးချော်ချော်ဖြစ်တတ်ပါတယ်အရာအလုံးကိုဒီကြီးစွာခိုင်တယ်လို့ဆောင်အောင်ဖြစ်ပါတယ်ကဲဒီမလေးကျမ်းပါပါစေချမ်းသာပါစေနော်ခိုင်တီရီကျမ်းပါပါစေကျမ်းပါပါချမ်းသာပါစေဟိတ်တလုံးနဲ့ထိတ်ဆုံးရပါစေတတနာကျိုးတည်ဖို့နိုင်တဲ့လူဖြစ်ပါစေနော်တယောက်ချင်းတော့ဒီတမဟောပေးဦးနော်နေ့နဲ့လိုက်ဟောပေးရနော်အဲ့တော့အင်္ဂါသားသမီးများအနေဖြင့်ယခုလာရဲမှာဆိုရင်ကျွန်တော်တို့အဲကိုပိုင်စီးပွားရေးလုပ်ငန်းလေးတွေစတင်လုပ်ခိုင်မယ်ဆိုရင်အင်မတန်မှအကျိုးပေးပါတယ်ရှမ်းပြည်နယ်ဘက်မှာပုံမအကျိုးပေးတဲ့ရှမ်းပြည်ထဲမှာလည်းကျွန်တော်တို့အင်္ဂါသားသမီးတွေကစီးပွားရေးနယ်ပယ်တွေမှာဖြစ်ထွန်းအောင်ပါလေဖြစ်ပါတယ်ယခုလာကတော့အချိန်ကောင်းခါကောင်းရောက်ရှိရလို့ပြောလို့ရတယ်လားပေါ့နော်ငွေကြေးရေးနယ်ပတ်သက်လို့ခက်ခဲနေရလေးလည်းစတင်ပြေးလေလာမယ်နောက်ဆက်ဖြစ်တာလေးလည်းသူများနဲ့ရှင်အသေးမွှားလေးနဲ့ပြီးဆုံးသွားမယ်ပေါ့နော်ကိုကြီးထောက်ပတ်မဲ့လူတွေလည်းအနာမှာအဆင်သင့်ရှိလာမယ်ရေကန်အသင့်ကြာအသင့်ဆိုတဲ့ပုံစံမျိုးလည်းဟောကိန်းချလိုက်ရပါတယ်အင်္ဂါသားသမီးများအတွက်ပေးရစွမ်းပြပြရစီကျေးဇူးပါဟုတ်ကဲ့ပါအင်္ဂါသားသမီးများအတွက်ယခုလာထဲမှာကျွန်တော်တို့အဲတောင်ယာလေယာဆက်ပြိုးရေးလုပ်ငန်းလုပ်ကိုင်နေတဲ့လူတွေအတွက်လည်းအဲကျွန်တော်တို့အထွတ်တိုးနော်အထွတ်နှုံးတွေတိုးမယ်အထွတ်နှုံးတွေတိုးမယ်နောက်ပြီးတော့ဒီကောက်ပဲတိနဲ့နေကောင်းအောင်အဆင်ပြေမယ်ကာလာမျိုးလေးပေါ့နော်လောင်ထားတဲ့ပစ္စည်းလေးလည်းရောက်ထွက်ဖို့အတွက်ကိုအင်မတန်မှအထောက်အကူအထောက်ပံ့ပြုစေပါတယ်
အိမ်မက်တီအကောင့်ထဲပေါ်နိုင်မယ်ထဲမှာလည်းအင်္ဂါသမီးတွေပါပါတယ်နော်ယခုလာရမှာပါပါတယ်အင်္ဂါသမီးများအတွက်ငါအစာနှစ်ဆောင်နှစ်ဆောင်ငါအဆောင်စင်ကာပူတီထိုင်းတီကန်ဆန်လို့ရတယ်လို့နော်ငါးရက်နေတော့နှစ်ရက်နေတော့မှာအင်္ဂါရှိတဲ့ကိစ္စတွေငွေချေးရှိတဲ့ကိစ္စတွေကိုစီစဉ်ဆောင်ရွက်ပေးဖို့အတွက်ဆရာကတိုက်တွန်းချင်ပါတယ်အဲ့တော့အင်္ဂါသမီးတူတူယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုကြံပါခြင်းနဲ့ပြည့်စုံပြီးစစ်မှန်သောသာသနာကျိုးတည်ဖို့နိုင်ပါစေလို့နောက်ဆုံးမကောင်းတောင်းပေးပါတယ်နော်အကျွန်တော်ထပ်ပြောပါမယ်ကျွန်တော်တော့နတ်ဆရာပါတို့ပြီးတော့ညလဲနော်ညက်စွာဘုရားရှင်ကိုတော်မြတ်ကြီးသည်ဘုရားမတပါကိုးကွယ်ရာမရှိကြောင်းပါညက်စွာဘုရားရှင်ကိုတော်မြတ်ကြီးဘုရားမတပါကိုးကွယ်ရာမရှိကြောင်းပါဘုရားမတပါကိုးကွယ်ရာမရှိကြောင်းပါဘုရားကကိုးကွယ်ရာနတ်တွေပုဂ္ဂိုလ်တွေဘာဘုံမင်းကဘိုးတော်တွေဝိဇ္ဇာတွေနတ်တွေတိုင်တန်းရှင်တွေသည်ယုံကြည်ရာအားကိုးရာအားထားရာအနေနဲ့ပဲထားရပါတယ်နော်ဆက်သွယ်မှုလုပ်နိုင်တဲ့အရာတွေအကောင်လုံးကလည်းပုံကိုယ်တွေနဲ့တွေနဲ့ပဲကျွန်တော်တို့ကဆက်သွယ်ကြရတာဖြစ်ပါတယ်နော်အဲဆက်သွယ်ခံရတာဖြစ်ပါဆက်သွယ်ကြရတာဖြစ်ပါတယ်အဲ့တော့ဘာပဲပြောပြောကျွန်တော်တို့ဒီပုံကိုယ်တို့ပုံကိုယ်မျက်တွေကိုမြေတာပို့မျှဝေခြင်းလှုပ်ဆောင်နေတဲ့နေရာမျိုးမှာကောင်းတဲ့အရာတွေကိုပဲလုပ်မယ်ဆိုရင်တော့အားလုံးအတွက်ကိုကောင်းတဲ့အရာတွေပဲဖြစ်လာမှာဖြစ်ပါတယ်နော်အဲ့တော့အရာအလုံးမှာယခုကာလရဲ့နော်အခုကာလမှာအလုံးမဲ့စိတ်တွေဆင်းရဲကိုဆင်းရဲဖြစ်နေတဲ့အချိန်မျိုးမှာစိတ်တော့ကဝေဒနာတွေခံစားနေတဲ့အချိန်မှာကျွန်တော်ရဲ့ဟောချက်တစ်ခုကြောင့်တော့၎င်းเนาะကျွန်တော်ရှိမှာပေးနေမင်းမြန်လိုက်လို့စိတ်ချမ်းသာကိုချမ်းမှဖြစ်သွားတယ်ဆိုရင်၎င်းကျွန်တော်ဒီအင်မတန်မှာဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်လူတွေကလူပုထုဇဉ်လူသားပဲပို့เนาะတူအစဉ်ပြင်တူကစိတ်ချမ်းသာတာပုံမှန်ပါပဲเนาะအဲ့တော့ဘာပဲပြောကျွန်တော်တို့ဒီနေ့စဉ်ကောင်းတာတွေလုပ်လို့ရှိရင်အကြည့်ထက်ရပါတယ်အလုံးမဲ့ကျွန်တော်နဲ့အတူတူအကြည့်တက်ရွှေမျက်နှာဆရာဟင်းဖြစ်တဲ့ကြောင့်ရွှေမျက်နှာသခင်မကြီးကိုတိုင်တဲ့တက်ကာရပြူပါတယ်ယနေ့ကြည့်နေတဲ့ပြူပါအလုံးဒီအကြည့်တက်များရကြပါစေအဲ့တော့ကျွန်တော်နဲ့အတူအကြည့်တက်ရကြပါစေဟောတယောက်ချင်းဟောမပြပါဘူးเนาะတယောက်ချင်းဟောမပြပါဘူးเนาะခဏရတဲ့အားလုံးကိုဟောပြရပါတော့တယောက်ချင်းဟောပေးပါအောင်เนาะအဲ့တော့ comment လေးတွေမှတ်ပေးကြပါအကြည့်တက်ရကြပါစေအကြည့်တက်ရပါစေလို့เนาะအားလုံးပဲအကြည့်တက်ရကြပါစေအဲ့တော့ရှင်းနေတဲ့ဘွားခွန်ရဲ့သားသမီးများအားလုံးတူတက်ရောက်မှာမကြက်เนาะယခုလိုက်ပါကြည့်နေသူအားလုံးအားလုံးမျက်နှာအကြည့်တက်များရကြပါစေကျွန်တော်အကြည့်တက်ရမှာပဲလုပ်ငန်းတွေအဆင်ပြေမယ်ယုံကြည်မှုတွေတည်ဆောက်လို့ရမယ်စီးပွားရေးလုပ်ငန်းတွေကိစ္စမှာလည်းအဆင်ပြေမယ်နော်ဘာကြောအကြည့်ကအကြည့်တက်ရနေပုံပဲလိုအပ်တာပါအဲ့တော့အကြည့်တက်တွေရကြပါစေကဲကျွန်တော်လည်းတူတူ like ပါကြည့်နေလူကလုံးအပန်းမကျူဆိုရင်အကြည့်တက်ရကြပါစေအကြည့်တက်ရပါစေလို့ comment လေးရေးပေးပါနော် comment လေးတွေရေးပေးပါကဲအကြည့်တက်တွေရကြပါစေမလာမျိုးတွေအကြည့်တက်ရပါစေခိုင်တီတီအကြည့်တက်ရပါစေနော်အကြည့်တက်ရပါစေဟုတ်ကဲ့ပါဗုဒ္ဓဦးသားသမီးများအတွက်ကျွန်တော်တို့ဆက်ပြီးတော့ဟောင်းကင်းချပေးမှာဖြစ်ပါတယ်ကဲမဲအောင်ပါဦးအကြည့်တက်များရကြပါစေအကြည့်တက်များရကြပါစေရှားထက်ထက်များအကြည့်တက်ရပါစေကဲရပါစေနော်ဟိတ်တလုံးနဲ့လည်းထိတ်ဆုံးရောက်ပါစေဟိတ်တလုံးထိတ်ဆုံးသွားဟိတ်ဆိုတာနဲ့ဟိုးအပေါ်ရောက်သွားတာဒါမျိုးပြောရနော်အကြည့်တက်ရပါစေတဲ့နော်ခင်လေးတက်အကြည့်တက်ရပါစေညာယုံပုံညာယုံပုံအကြည့်တက်ရပါစေနော်တီတာအကြည့်တက်ရပါစေယတိပွင့်အကြည့်တက်ရပါစေခင်မိုးအကြည့်တက်ရပါစေကဲရွှေမျက်နှာဆရာဟိတ်နဲ့နေတူတာအပေါင်းရွှေမျက်နှာတခင်မကြီးရဲ့မြစ်တာတက်နော်ပီယာတက်တွေနဲ့အတူတူမျက်နှာချင်းချစ်ခင်လို့အတန်ကြားလို့တနာပါစေအကြည့်တက်မြစ်တာတက်ရပါစေနော်အားလုံးပဲခင်မိုးအကြည့်တက်ရပါစေမီရိုစီအကြည့်တက်ရပါစေတွတ်တွဲဆိုးအကြည့်တက်ရပါစေနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကဲအားလုံးပဲအကြည့်တက်ရကြပါစေနော်ကျွန်တော်ဗုဒ္ဓဟူးသသမီးများအတွက်ဆက်လက်ပြီးဟောကင်းချပေးမှာဖြစ်ပါတယ်နော်ဗုဒ္ဓဟူးသသမီးများအတွက်စတင်ပါလာမှာဗုဒ္ဓဟူးသသမီးများအတွက်စတင်ပါလာမှာနော်အတိတ်တပေါင်းနမိတ်ဆောင်ပြီးကောင်းသောအတိတ်ကောင်းသောနမိတ်ပါနောက်ကြည့်ရကြည့်ရပါစေဗုဒ္ဓဟူးသသမီးတွေရဲ့ခုကာလမှာသသမီးကံကောင်းခြင်းကိုအိမ်တော်ရေးမှာပေါ့နော်သသမီးကံကောင်းတတ်ပါတယ်အဲသသမီးတွေရဲ့ကုညီထောက်ပံ့မှုဗုဒ္ဓဟူးသသမီးတွေကရတတ်တယ်နော်မိသားစုမှာဆိုရင်ကိုယ့်ရဲ့မိဘရဲ့ကုညီထောက်ပံ့မှုသသမီးဖြစ်နေရဲ့ဆိုရင်မိဘရဲ့ကုညီထောက်ပံ့မှုနော်အဲမိဘဖြစ်နေရဲ့ဆိုသသမီးရဲ့ကုညီထောက်ပံ့မှုဒါတွေရတတ်ပါတယ်အပြန်အလှန်ကျုံးကိုင်းမိကိုင်းကျုံးမိဆိုတဲ့ဟာမျိုးတွေတွေ့ရပါတယ်အဲ့တော့အရင်ချိန်တုန်းကသူများခက်ခဲဒုက္ခရောက်နေတဲ့ချိန်တုန်းကကုညီပေးတဲ့အရာတွေအကုန်လုံးကမေတ္တာရောင်ရဟပ်ပြီးတော့ယခုကာလမှာယခုစတင်ပါလာမှာဆိုရင်ဗုဒ္ဓဟူးသသမီးများအနေဖြင့်အဆင်ပြေချောမွေ့လာတာကိုတွေ့မြင်ရပါတယ်ဗုဒ္ဓဟူးသသမီးတွေဗုဒ္ဓဟူးနေမှာခေါင်းမလျှော်ပါနဲ့နော်ယခုလာမှာနော်ဗုဒ္ဓဟူးတွေတက်တက်လောက်ရှောင်ပေးပါနော်အဲ့တော့အောက်ကြိုခြင်းတီးခန့်ခြင်းခွင့်လွှတ်ခြင်းဆိုတဲ့အရာတွေနဲ့တိမ့်ပိုက်ရမှာဖြစ်ပါတယ်ဗုဒ္ဓဟူးသသမီးများအနေဖြင့်အောက်ကြိုခြင်းတီးခန့်ခြင်းနဲ့ဒါကျွန်တော်တို့တိမ့်ပိုက်မှသာလျှင်ယခုကာလရဲ့အခြေအနေတွေတခုမှအဆင်ပြေချောင်းမွေ့မှာဖြစ်ပါတယ်အရာအလုံးမှာလူအောက်ကြိုလို့လူပြီးမသိဘူးဆိုတဲ့စကားလုံးတွေကဗုဒ္ဓဟူးသသမီးများအတွက်ဖြစ်ပါတယ်နော်လူအောက်ကြိုရင်လူပြီးမသိပါဘူးအဲ့တော့ဘာပဲပြောပြောကျွန်တော်တို့ဒီသူများပြောရဲဆိုတဲ့အတိုင်းခံရမယ်ခံနိုင်ရှိမှသာလျှင်ရှေ့ဆက်ရှောင်းမယ်လမ်းဒီမှာခွန်အားတွေရမှာဖြစ်ပါတယ်ပြောဒဇိန်နေအကျိုးပေးရကာလဖြစ်ပါတယ်เนาะဒဇိန်နေအကျိုးပေးရကာလဖြစ်တဲ့ကြောင့်ညီကိုမောင်နှမဆွေမျိုးသားချင်းတဲ့ဒါစားလို့ရှိရင်ဗုဒ္ဓဟူးသသမီးရဲ့အတွက်ဒဇိန်နေကပုံပုံပြီးတော့အထောက်ပံ့ရတယ်အကျိုးပေးပါတယ်ဗုဒ္ဓဟူးသသမီးရဲ့အတွက်ပေါ့เนาะဗုဒ္ဓဟူးသသမီးရဲ့အတွက်ယခုလာတယ်မှာပေါ့เนาะအထယ်လေးလုပ်ငန်းနေနဲ့အရင်အားကောင်းနေပါတယ်အထယ်လေးလုပ်ငန်းနောက်ပြီးတော့အလောက်ကပစ္စည်းလုပ်ငန်းနေနဲ့ပတ်သက်ပြီးတော့ယခုလာတယ်မှာအရင်အားကောင်းနေပါတယ်အကယ်၍များလုပ်ဖို့စီစဉ်ထားတဲ့ဗုဒ္ဓဟူးသသမီးများရှိရဆိုရင်တော့စီစဉ်ဆောင်ရွက်စတင်လုပ်ကန်ပေးပါเนาะ
အရာအလုံးမှာအထင်မြင်လွဲမှားခြင်းကြောင့်เนาะဘေးရောက်သွားတတ်တယ်ဆိုတဲ့အခြေအနေမျိုးတွေဖြစ်တတ်တယ်။ဘာတွေလဲဆိုတော့ကိုယ့်ကိုအထင်မြင်လွဲမှားခံရတတ်တယ်เนาะအထင်မြင်လွဲမှားခံရတတ်တယ်ကိုကိုယ်ရဲကလည်းသူများအပေါ်မှာအမြင်လွဲတတ်တယ်။အဲ့တော့ဘာမဟုတ်တဲ့ကိစ္စရင်းနဲ့အချင်းချင်းမှာယဉ်ကျေးမှုတွေเนาะပြတ်ပြတ်တတ်ပါတယ်เนาะယဉ်ကျေးမှုတွေပြတ်ပြတ်တတ်ပါတယ်။အဲ့တော့ဘုဒ္ဓဥဒ္ဓသမီးအနေနဲ့သတိထားပါပါเนาะ။ဟုတ်တိုက်ဆက်ကလေးအခုလိုလိုက်ဒီမှာအခမဲ့တွေအလက်ကားတွေလိုက်မိလို့ရတဲ့ဟာမဟုတ်ပါဘူး။တိုက်ဆက်ဆိုတော့မြန်မာနိုင်ငံရဲ့လူဦးရေတရားရာခိုင်နှုန်းမှာ89ရာခိုင်နှုန်းကတိုက်ကလာတာပါเนาะ89ရာခိုင်နှုန်းလို့စဉ်းစားကြည့်လိုက်မြန်မာနိုင်ငံလုံးရဲ့89ကတိုက်ကဆိုရင်စဉ်းစားကြည့်လိုက်အရင်ဘဝနဲ့အရင်နီးစပ်တဲ့ဘဝရဲ့ရှိသူရှစ်ရှစ်ဘဝတော့ဆက်ကေဘဝလည်းရှိပါတယ်เนาะအဲ့တော့လူတိုင်းကတိုက်ကလာတယ်လို့တော့ပြောလို့ရပါတယ်အဲ့တော့တိုက်ကစိတ်ချပါကိုကတိုက်နန်းရှင်မှန်တယ်တိုက်ဆက်မှန်တယ်ဆိုမရရအောင်ဆက်သွယ်ပါတယ်စိတ်ပူမနေနဲ့ကိုကလိုက်ပြီးဆက်သွယ်စရာမလိုတိစရာမလိုเนาะတကယ်မှန်တဲ့လူတကယ်တိုက်ဆက်ဟုတ်တယ်လူကလာပြီးတော့ဆက်သွယ်ပါတယ်အဲ့တော့ဆက်သွယ်တဲ့အချိန်မှာထိုင်ဆောင်လိုက်ပါเนาะအဲ့လိုလိုက်မမေးပါနဲ့ဆရာမလွယ်ရေးအခြားသောဆရာများလည်းမမေးပါနဲ့เนาะအရန်အန်ဒီရများပါတယ်နော်အရန်အန်ဒီရများပါတယ်နော်အဲ့တော့အလကားရတိုင်းလည်းမမေးပါနဲ့ကျွန်တော်တိုက်ဆက်တဲ့ပတ်သက်လို့ဗီဒီယိုလေးတင်ထားပေးပါတယ်နော်အားလည်းပြန်ကြည့်လို့ရပါကျွန်တော်แชร์ပေးပါမှာခဏလေးနော်အလကားရတိုင်းလည်းမမေးပါနဲ့တွေ့စရာဆရာကိုလည်းမမေးပါနဲ့ပတ်ဆက်တိမ်ပေါင်းများစွာတန်းပေါင်းများစွာပေးလို့ရတယ်မမေးပါနဲ့နော်အဲ့တော့ဒါတွေကတည်တည်နေဆိုရင်တိုက်တရားမရရအောင်ကိုယ်ဆက်သွင်းပါပါနော်အဓိကတက်ဆက်မှန်တည်ပြီဆိုရင်လည်းပတ်ဆက်များများသာရှာတာပတ်ဆက်ရှိမှဖရားတိကြောင်ဆောင်လို့ရရှင်းရှင်းပဲနော်ငွေများမှသာတိုက်ကနော်ဖရားတိကြောင်ဆောင်လို့ရမှာလို့ငွေသာများများရှာတာလက်ထက်ငွေတွေဝင်ပြီဆိုဖရားတိကြောင်ဆောင်သာသနာတွန်းရှင်ဖို့တဲ့ကကိုတွေတေးသွားရင်ဇေဒီဖရားပထိုးចောင်းကန်ကြီးကနောင်လာနောင်သားတွေရှကုံးပူဆောင်ပေါ့ပြီးတော့မှဒါကြီးကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးနဲ့ပတ်သက်တဲ့အရာဆိုပြီးတော့ကြောက်ပြီးတော့မှအစဉ်အဆက်သာသနာပြန်ပွားဖို့လုပ်ခဲ့ရမှာဒါမှဖရားတိကြောင်ဆောင်မှုတွေပြုလို့ရမှာအဓိကဖရားတိကြောင်ဆောင်ပြုမယ်ဆိုပတ်ဆက်ရှိမှရမှာနော်အဲ့တော့ရှင်းရှင်းလေးပဲကိစ္စပတ်ဆက်ရှိရင်တိုက်ကအလိုလိုဆက်သွယ်လိမ့်မယ်နော်ပတ်ဆက်ရှိရင်တိုက်ကဆက်သွယ်လိမ့်မယ်ဖရားတိခိုင်လိမ့်မယ်ဖရားတိလိုက်ပါနော်ကျွန်တော်ပြောနည်းနည်းလေးတော့ရင့်သွားတယ်။အဲဆိုရှုပ်ကြတော့အမှန်တရားပြောရင်မကြိုက်ကြ။အဲကျွန်တော်တည်းပဲ။ဟုတ်တယ်လေဒါပဲလေ။เนาะပတ်စံရှိနေပတ်စံရအောင်ပေးမယ်ပတ်စံရှိပြီဆိုရင်ဘုရားတိကြောက်ဆောင်မယ်။အဓိကသာသနာရေးကိုသွားရဆိုရင်ဘုရားကိုဦးစားပေးပြီးဗုဒ္ဓဘာသာဖြစ်တဲ့ကြောင့်မြတ်စွာဘုရားရှင်ကိုလိုမျက်ကြည့်ဦးစားပေးရမှာ။เนาะအဲတော့ဒါကိုပဲကျွန်တော်တို့လက်ကင်ထားမှာဖြစ်ပါတယ်။เนาะအဲ့မှာကွက်ကိုမြပါလက်ထက်သိမ့်ကြရလို့ရှိရင်မရှိနွားပါတဲ့အိမ်တော်ကြီးတွေကိုလိုက်ထောက်ပတ်တာလည်းလုပ်ပေါ့เนาะဘာသာရေးလည်းလုပ်ပေါ့เนาะဒါနှစ်ခုမြတာပြီးတော့ပါပေါ့เนาะဟိုဘယ်အရာပဲဖြစ်ဖြစ်ဟိုတစ်ဖက်ဆုံးမရဖို့ပဲလိုအပ်တယ်เนาะယုံကြည်ကိုးကွယ်မှုမှာလည်းတစ်ဖက်ဆုံးမရဖို့လိုအပ်တယ်เนาะအော်ဗုဒ္ဓဘုရားသမီးများအတွက်နော်ဗုဒ္ဓဘုရားသမီးများကယခုဒီကာလထဲမှာအင်မတန်မှစိတ်ပိုင်းဆိုင်ရာလူညံ့နေတယ်ထိကနေဆိုမျက်ရည်ကထက်ကနေထွက်တယ်လူမျိုးတွေထဲမှာဗုဒ္ဓဘုရားသမီးများကြီးယခုလာထဲမှာပါပါတယ်စိတ်နဲ့ပတ်သက်လို့စိတ်ခွန်အားတွေလိုအပ်တယ်မေတ္တာတွေလိုအပ်တဲ့ထဲမှာလည်းဗုဒ္ဓဘုရားသမီးများပါဝင်ကြပါတယ်အဲ့တော့မေတ္တာငတ်နေသူများလို့တောင်ပြောလို့ရတဲ့ထဲမှာဗုဒ္ဓဘုရားသမီးတွေပါဝင်ပါတယ်ယခုလာမှာဗုဒ္ဓဘုရားသမီးအနေနဲ့ကြံတက်ပါတယ်ဘဝတိုက်ပွဲကိုဝင်ရမှာဖြစ်ပါတယ်နော်ဘဝတိုက်ပွဲကိုဝင်ရမှာဖြစ်ပါတယ်ဘဝတိုက်ပွဲဝင်ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီအရာအလုံးကိုပြင်ဆင်ထားရမယ်ပေါ့နော်အရာအလုံးကိုပြင်ဆင်ထားရမယ်ကိုယ့်ရဲ့ဘဝတစ်ခုကိုသူများဘဝတစ်ခုနဲ့ကိုယ့်ဘဝတစ်ခုအတူတူတိုက်ခတ်ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီကိုယ့်ရဲ့ဘဝကိုဘယ်လိုဖြစ်ဖြစ်အမြဲတမ်းပြည့်စုံအောင်ပြင်ဆင်ထားရမှာဖြစ်တဲ့ဒါမှမဟုတ်လည်းသူများဘဝနဲ့ရှင်နေနေရမျိုးမှာကိုယ့်ဘဝကတာနေမှာဖြစ်မယ်နော်လူတွေဒီအင်မတန်ကြောက်ကိုကောင်းပါတယ်လူတွေရဲ့ပါဇက်တစ်ခုကြောင့်နောက်တစ်ယောက်ကကျိုးလဲသွားနိုင်တယ်ဆိုတာအမှန်ပါအဲ့တော့အရာအလုံးကစိတ်တက်ခွာရည်ကျွန်တော်တို့စိတ်တည်အားလုံးက strong ကြက်ခိုင်နေမှာပဲဖြစ်မှာပါနော်ဟုတ်ကဲ့ပါလွဲထော်တတ်တယ်နော်အရာအလုံးလွဲထော်တတ်တဲ့အတွက်ကြောင့်သတိကြီးစွာထားပါအပြောဆိုအနေတိုင်းစားတော့သွားလာသွားသတိလာသတိစားသတိဆိုတာကဗုဒ္ဓဟူသတ္တမီတွေကိုတည်တံ့ဒီလာအတွက်ဟောကင်းချခြင်းဖြစ်ပါတယ်နော်အာဘေးရင်ဟောမပေးဘူးနော်တယောက်ချင်းကနော်ဒါအားလုံးဟောပြရနော်စံဒီအောင်ဟုတ်အဲ့တော့ဗုဒ္ဓဘုရားသမီးများအတွက်ယခုလအတွက်အကျိုးပေးရတဲ့နံပါတ်ကတော့၄အစ9အစ9အစ4အစနော်အဲ့ဒါနဲ့ပတ်သက်ပြီးစင်ကာပူတီထိုင်းတီလေးကန်ဆန်ပေးလို့ရပါတယ်နော်အဲ့တော့ကန်ဆန်ပေးလို့ရပါတယ်ဟုတ်ကဲ့ပါအဲ့တော့ဇာတာပရိသတ်သမီးများအတွက်ယခုတလတာစတေမာလာအတွက်ဟုတ်ကဲ့ဟုတ်ကဲ့သွားပါတော့ဇာတာပရိရောက်ပြီနော်အခုကရတယ်စိတ်မပူနဲ့လေး live ကပြန်နှားထောင်လို့ရတယ်နော်ကျွန်တော် live ပြန်မဖြတ်ပေးဘူးနော်ပြန်နှားထောင်လို့ရတယ်နော်ဒီဘယ်စီရောဒီတမန်ကနေတော့ကြာသေးပြီခါတယ်မာဘူးဘူရောကဲကြာသာပြီတာသမီးအတွက်ကျွန်တော်တို့စတေမာလာအတွင်းမှာဟိုနေ့တောင်နေမိတ်ဆောင်ပြီးကောင်းတော့တေကောင်းတော့နေမိတ်နဲ့ဆောင်ရံဆောင်ရံများဖြစ်ပါတယ်ဒီဘယ်စီရောဒီတမန်ကနေတော့ကြာသေးပြီခါတယ်မာဘူးဘူရောကဲကြာသာပြီတာသမီးအတွက်ဆောင်ရံဆောင်ရံများဖြစ်ပါတယ်ဒီဘယ်စီရောကြာသာပြီတာသမီးများကလည်းယခုလာတယ်မှာအသွာအရာအလုံးမှာတရေကြီးစွာထားမိကလာဖြစ်တယ်စကားပြောတွေမှားတတ်တယ်ဂျားသုံးချောင်းကိုတော့မဝင်ဖို့အတွက်ဆရာကမြေတရခံချင်ပါတယ်လွဲချော်မှုတွေနော်အာလွဲချော်မှုတွေကြောင့်ပျက်စီးဆုံးရှုံးတတ်တယ်နော်လွဲချော်မှုတွေကြောင့်ပျက်စီးဆုံးရှုံးတတ်တဲ့အတွက်ကြောင့်အရာအလုံးမှာမလုတ်ခင်မှာတရေကြီးစွာထားရမှာဖြစ်ပါတယ်အဲ့တော့တရေကြီးစွာထားရမှာဖြစ်ပါတယ်လို့ပြဿနာတွေအလုံးမှာဖြစ်ပြီးကမှတောင်းပန်ပါတယ်ဆိုတဲ့စကားတစ်ခုနဲ့တွားလို့မရပါဘူးနော်အဲ့တော့အကြတာပရိသတ်သမီးအနေနဲ့တရေကြီးစွာထားရမယ့်ကလာဖြစ်တယ်အရာအလုံးမှာအလုပ်တစ်ခုမလုပ်ခင်မဆုံးဖြတ်ခင်မှာအဲကိုကိုရန်တခြားကင်တွဲဆောင်ရွက်ရမှာဖြစ်တယ်ကျွန်တော်ပြည်သားသမီးတွေကယခုလာတယ်မှာစိတ်ကြအရင်နုညံ့နေတဲ့ထဲမှာပါတယ်အဲတခုဆိုချက်ကနေဆိုဟိုစိတ်မကောင်းဖြစ်တတ်တယ်အားငယ်တတ်တယ်ပေါ့နော်တင်ငယ်တတ်တယ်လာလည်းဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ချစ်သူကြီးစားရရှင်ပို့ပြလို့မှာယူဆိုင်ခံလိုက်ပါအိမ်တော်ဘက်တွေရှင်ကိုယ့်ရဲ့အိမ်တော်ဘက်ကိုပို့ပြီးယူဆိုင်ခံလိုက်ပါဒါမှမဟုတ်လူပြိုလူလို့အပြိုတွေလူပြိုတွေဆိုရင်တော့အိမ်ကမိဘတွေနဲ့မိသားစုတွေနဲ့လူဖြစ်မှုမြင့်တာတွေယူလိုက်ပါလို့ညွှန်ချင်ပါတယ်
ကြတာပရိသတ်သမီးတွေအနေနဲ့ကယခုကာလမှာအချိန်မြင့်လွဲမားတတ်ခြင်းကြောင့်ပျက်စီးဆုံးရှုံးရတတ်တယ်ဆိုတဲ့နာမည်တွေတွေ့ရတယ်။အရာအလုံးကိုသဆုံးထိမကြည့်ပါနဲ့။အချိန်မြင့်လွဲမားတတ်တဲ့အတွက်ကြောင့်ကိစ္စတခုဖြစ်ပြီကမှာအဲငါမားသွားပြီဆိုပြီးတော့ကိုကိုကိုအပြစ်တင်လို့မရပါဘူး။နော်နောင်တာဆိုတာနောင်မရတာပါအဲ့တော့ခုနအထွက်မာရီကပြောပါတယ်အရာအလုံးကိုကျွန်တော်တို့နော်တတိကြီးစွာထားပြီးတော့မှလေ့လာခဲ့မယ်အရာအလုံးကိုကိုယ့်ရဲ့ဆုံးဖြတ်ချက်အတိုင်းကိုယ့်ရဲ့အတွေးဆိုမှစကားသုံးခုရှင်ဒီဟာလေးကအနီရောင်ဆိုရင်အနီရောင်ဆိုချက်ချင်းခါတယ်ဒါကတော့အနီရောင်ဆိုမှတ်နိုင်လို့မရပါဘူးလူ၅ယောက်ရှင်လူ၅ယောက်ကအတောင်နားထားမှာဖြစ်တယ်အဲ့မှာဟိုကလည်းအနီရောင်ဒီဟာလည်းအနီရောင်ဒီဟာလည်းအနီရောင်ဆိုရင်အနီရောင်ကိုလက်ခံရမှာဖြစ်တယ်အဲ့တော့ဒီကတော့အနီရောင်ဒါကတော့အဝါရောင်ဒါအစင်းရောင်ဆိုရင်အများကြီးဆိုရင်ဒါကျွန်တော်တို့ကိုယ့်အုံနောက်နဲ့ကိုစဉ်းစားတိကျလေ့လာရမယ်အဲ့တော့အထင်မြင်လွဲမှားတဲ့သူများအပေါ်ကိုလည်းအထင်မြင်လွဲမှားတဲ့ဆုံးဖြတ်လွဲမဆုံးဖြတ်ရမှာအကဲခတ်ရမှာလွဲမတက်တယ်ကိုကိုတိုင်းလည်းအဲ့လိုဖြစ်တတ်တယ်နော်အဲ့တော့အားလေးကိုထားပေးသားသမီးအနေနဲ့ဒီထားပေးပါအဲကိုကိုယခုနှစ်ပိုင်းယခုလပိုင်းထဲမှာတိုက်ခိုက်ခံနေရတယ်လို့ခန်းစားနေရတဲ့တကယ်လည်းလူပိုင်းဆိုင်ရာအချက်ချင်းမနာလိုမုန်းထားပြီးတိုက်ခိုက်တဲ့အတိုက်ခိုက်မျိုးတွေတွေ့မြင်ရပါတယ်အဲ့တော့အရာအလုံးမှာဆိုလို့ရှိရင်ဆိုရဲကကောင်းဖြစ်လို့ကြောင့်ဖရားတရားလေးပို့လို့ပြီးဖို့ပဲဆရာတိုက်တွန်းခြင်းပါတယ်နော်အဲ့တော့ဖေရပါပြပြတာပရိသတ်သမီးတွေကတခုလာမှလက်ရောညီထွေနေတိုင်းကျဆိုတဲ့အရာတွေကပို့ပြီးတော့မှအဆင်ပြေပါတယ်လက်ရောညီထွေနေတိုင်းပြပါเนาะအဲ့တော့ဟိုဘက်ပါတီဘက်ပါဆိုတဲ့ဟာတွေကဈာညက်တက်ပါတယ်เนาะပဲကြီးတော့ဈာကိုစားညက်တက်ပါတယ်ရေလန်းကြီးတွေတော့ဈာပရိသတ်သမီးတွေလည်းယခုလာတွေမှာသွားလို့အဲမောင်ပြဖို့ဆိုရင်တော့မသွားပါနဲ့အော်လို့ဆရာကမိတ္တရခန့်ကျင်ပါတယ်เนาะရေလန်းကြီးလေးအကျိုးမပေးတဲ့အတွက်ကြောင့်မသွားပါနဲ့เนาะအဲပြီးတော့အဲအခုညဘက်မှာညဘက်ဒီမှာအတွေ့အကြုံများတတ်တယ်เนาะအတွေ့အကြုံကကောင်းတဲ့အတွေ့အကြုံလည်းဖြစ်နိုင်တယ်ဆိုတဲ့အတွေ့အကြုံလည်းဖြစ်နိုင်တယ်ဘယ်လိုပြောရမလဲဆိုတော့ညဘက်မှာနှစ်ခုပေါ်လက်တင်ပြီးတော့မှာစီးပွားရေးလုပ်ဖို့ကိုစဉ်းစားလိုက်တယ်ဘယ်လိုကောင်းထဲဖို့ရမလဲဘယ်လိုစီစဉ်ဆောင်ရွက်ရမလဲဘယ်လိုပတ်စံတွေကိုရင်းနှီးမြှုပ်နှံရမလဲဆိုတော့အကြံဉာဏ်ကောင်းတွေထွက်လာလို့စီစဉ်ဆောင်ရွက်ဖြစ်တယ်ဆိုလို့ရှိရင်တော့ကောင်းပါတယ်เนาะဇာတာပိသားသမီးတွေကောင်းပါဒါမှမဟုတ်ဟိုအထက်ဘက်ကတွေ့ရဆိုတဲ့အရာကြီးကတော့မကောင်းပါဘူးတကယ်လည်းဖြစ်တတ်တတ်ပါတယ်အဲ့တော့အခုညဘက်ဒီမှာအိတ်မပြောလို့ပဲဖြစ်စေအတွေ့များညတွေ့ပြတယ်ဖြစ်စေကောင်းတာပဲတွေ့ဖို့ပဲဆရာကမြေတရခန့်ကျင်ပါတယ်ကောင်းတာပဲတွေ့ကောင်းတာပဲလုပ်ပါเนาะကောင်းပါတယ်ကျွန်တော်တို့အထွေထွေတော့ဇာတာပရိသတ်သမီးများကိုဟောကိစ္စဆရာမလိုပါဘူးဇာတာပရိသတ်သမီးများအတွက်အကျိုးပေးစီရင်နံပါတ်ကတော့အာ6အစ2ဆုံး2အစ6အဆုံးဖြစ်ပါတယ်နော်တယောက်ချင်းကိုဟောမပေးပါဘူးနော်ခုနှစ်ရက်သားသမီးအားလုံးကိုနေနေလိုက်တယ်အကုန်လုံးအပေါ်ရန်လေးဟောပြီးသွားတာပါဘာကြောင့်လဲဆိုတော့ဘာကြောင့်အပေါ်ရန်လို့ပြောလဲဆိုတော့ကျွန်တော်ကလဆင်အခမဲ့ဟောစတန်တင်ပေးနေကြလေအခုကအခုဒီလဲကျွန်တော်နာမည်မဖတ်ရသေးပါဘူးဗီဒီယိုလည်းမရိုက်နိုင်သေးပါဘူးအဲ့ဒါကြောင့်တော့ကြိုပြီးတော့မှတင်ထားခြင်းဖြစ်ပါတယ်နော်အဲ့တော့ခုနပြောတယ်အာကျွန်တော်ဟာဒီဟာဗိုလ်တော်ကြီးပါတယ်ပြီးသွားပြီနော်ကျွန်တော်ပြန်တောက်ကြအောင်ရောက်ပါပြီနော်အဲ့တော့တောက်ကြတာသမီးများအတွက်ယခုစက်တင်ဘာလအတွက်ဆောင်းရန်ရှောင်းရန်အတိတ်ကပေါင်းနမိတ်ဆောင်းကောင်းသောအတိတ်ကောင်းသောနမိတ်ဖြစ်ပါတယ်အဲ့တော့တောက်ကြတာသမီးများအတွက်ယခုလစက်တင်ဘာလအတွက်ဆောင်းရန်ရှောင်းရန်နဲ့အတိတ်ကပေါင်းနမိတ်ဆောင်းနဲ့ကောင်းသောအတိတ်ကောင်းသောနမိတ်ဖြစ်ပါတယ်အယူတစ်ပိုင်းမိမရိုင်းဆိုတဲ့ပုံစံအတိုင်းပဲအကျွေးတွေများပြီဘာလို့လို့ပါကန်မှန်မသိဘူးအဝေးကိုထွက်သွားကြလောက်တွေဖြစ်နေတတ်တာကတောက်ကြတာသမီးများငွေကြေးနဲ့ပတ်သက်လို့ကြက်တဲနေလိမ့်မယ်ကြွေးပူတွေမိနေလိမ့်မယ်အဲ့တော့ငွေတွေကိုမလိုဘဲနဲ့ပို့ပြီးတော့မှဂျိုးသုံးတာမျိုးတွေတတိထားပေးပါနော်အဲ့ဒါတွေကဒုက္ခအကြီးကြီးရောက်တတ်တယ်လို့ပျက်စီးဆုံးရှုံးတတ်ပါတယ်ဥပိ္ပခပြုခံရတတ်တယ်အပြစ်တင်ခံရတတ်တယ်အရာအလုံးကိုထိုးချခံရတတ်တယ်လွှဲချခံရတတ်တယ်တောက်ကြတာသမီးများတွေ့ခုလာတယ်မှာကံကြမ္မာနဲ့ပတ်သက်လို့အရာအလုံးကိုအာအစင်းသင့်ပြထားပါဆရာကနမိတ်ဖြစ်တဲ့ကြောင့်ကြိုပြောထားပြီဆိုရင်ကိုကိုကိုဖြစ်လာမယ်ပေးဖို့ချက်ချင်းပြေးပြီးတွေ့နေအောင်ပြင်ဆင်ထားဖို့လည်းလိုအပ်ပါတယ်အဲ့တော့အောက်ကြတဲ့သမီးများကယခုလာတဲ့မှာအင်မတန်မှမရင်မကျက်ဖြစ်နေတဲ့အသက်ကြီးပြီးအချိန်မစည်းဘူးဟေ့လို့အပြောခံရတော့တဲ့အခြေဖြစ်နေတတ်ပါတယ်။အရာအလုံးမှမရင်မကျက်ဘူး။တို့ကစပြီးနှွေဆိုးဆိုးနေတယ်၊ချွဲနေတယ်ပေါ့နော်။အဲ့တော့အဲ့လိုပြောတဲ့သမီးများကလည်းယခုလာတဲ့မှာဘလောက်ပဲအသက်ကြီးနေပါစေမရင်ကျက်တဲ့အချိန်မှာပါနေတတ်တယ်၊ချွဲနေနှွေနေတတ်တယ်ပြီးတော့ကျတော့အခြားလူတွေမြစ်တာတွေကိုအမြဲတမ်းမျောလင့်နေတတ်ပါတယ်။မိသားစုအတိုင်းဝိုင်းနေတဲ့နော်။အဲတောက်ကြတဲ့သမီးများတို့တစ်စိမ့်နေရဖို့ပြီးတော့အကျိုးပေးပါတယ်။ကိုမိသားစုတဲ့တစ်စိမ့်ကအကျိုးပေးပါတယ်နော်။စီဝိုင်းလုပ်ကြမယ်ဆိုရင်အထယ်လေးလုပ်ငန်းတွေနဲ့စတင်လုပ်ကြမယ်ဆိုရင်တောက်ကြသမီးများအတွက်အချိန်ကာလကောင်းပါတယ်အားကောင်းပါတယ်အခုလာတော့တောက်ကြသမီးများအတွက်အထယ်လေးလုပ်ငန်းအလောက်ကုန်ပစ္စည်းလုပ်ငန်းတွေကအင်မတန်မှအကျိုးပေးပြီးတော့မှအသွားလာလေးကောင်းနေလာပါ။ Okay အချက်တူအင်တာဘိုက်ကောင်းနေတွေ့ရတဲ့ပေးဆက်တလောက်နော်ပြန်ရတဲ့မြစ်တာစမြစ်တာမှပြန်ရတတ်ပါတယ်တောက်ကြသမီးအခြေအနေကောင်းနေပါတယ်။အဲ့တော့အဓိကခြုံရမယ်ဆိုတော့တောက်ကြသမီးများကလက်ရောညီထွေနေဖို့ပဲလိုအပ်ပါတယ်နော်။ဂျားသုံးဂျားမဝင်နဲ့လက်ရောညီထွေနေပါ။ဒါလေးပဲဟောကိန်းထားချင်ပါတယ်။၃အစား၁ဆုံး၁အစား၃ဆုံးစင်ကာပူတီထိုင်းတီကန်ဆန်းလို့ရပါတယ်နော်။အဲ့တော့အဲတောက်ကြသမီးများနေမြစ်တာငတ်နေသူများဖြစ်တဲ့အတွက်ကြောင့်မြစ်တာလိုချင်ရင်နော်ကိုကိုကိုတိုင်းပဲချစ်ပါကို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 ဘွားကိုလည်းကိုကြောင်းအောင်ဖြစ်ပါတယ်။ကိုနောက်ကျော်အပြင်းချင်းဘယ်သူမှမရှိဘူးဆိုတာတောက်ကြသမီးများနားလည်ဖို့လိုအပ်ပါတယ်နော်။အဲ့တော့တောက်ကြသမီးများကသူများပေါ်မှာရန်တန်ရောက်စေလိုတဲ့ချစ်တတ်တဲ့သူများတွေကမျောလင်းတဲ့မြစ်တာတွေကိုပြန်လည်မျောလင်းတတ်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်နော်အရာအားလုံးကိုတောက်ကြသမီးများနေဖြင့်စိတ်တွေကိုပြင်ဆင်ထားဖို့လိုအပ်ပါတယ်။ဒါမှသာလေစိတ်မပင်မဲ့မှဖြစ်ပါတယ်။စနေသားသမီးများအတွက်ဟော်ကိန်းမှာစနေသားသမီးများအတွက်ယခုလเนาะအာစက်တင်ဘာလအတွက်ဟော်ကိန်းဖြစ်ပါတယ်စနေသားသမီးများကယခုလာထဲမှာအာဟုတ်ကဲ့ပါကိုကြီးကိုကြီးကိုစောင့်နေတာကိုကြီးကိုမှမတွေ့လို့အဲ့တော့
ဟိုဟာစနေသားသမီးများအတွက်ကတော့ယခုလာရဲမှာဆိုလို့ရှိရင်အာမိသားစုတွေရဲ့เนาะမြတ်တာတွေကိုပြပြဟိုဟာရရှိမဲ့ခါလာဖြစ်ပါတယ်ကျေးဇူးပါဆရာတဲ့တောက်ကြပါကိုမှန်ပါတယ်ကျွန်တော်လည်းတောက်ကြပါเนาะမှန်ပါတယ်အဲ့တော့အာညီကောင်မောင်နှမတွေရဲ့မြတ်တာတွေလိုချင်နေတယ်တက်မှတ်နေတယ်အဲညီကောင်မောင်နှမဆွေမျိုးသားချင်းချစ်သူကြီးစားပေါ့เนาะဒီရဲ့ဘောမြတ်တာတွေကိုပြပြဟိုဟာအဲလိုချင်တယ်လို့လိုချင်တယ်လောက်လည်းရမှာဖြစ်တယ်ကိုကိုရန်လည်းမြတ်တာပေးရတာကိုထိုက်တာဖြစ်တယ်သူကိုရန်လည်းမြတ်တာပြောပြလို့ချင်ရတာထိုက်တာဖြစ်ပါတယ်เนาะမနှောမြေမှာတည်တံ့တာဖြစ်ပါတယ်ဒီလေးအတွက်ကတော့အဲ့တော့စနေသားသမီးများအနေဖြင့်ယခုလာတဲ့မှာညီကောင်မောင်နှမတွေအပေါ်မှာဘေးဆက်ပြီးတော့ညီကောင်မောင်နှမတွေအပေါ်မှာဆောင်ရွက်လူမှုရေးကိစ္စတွေပေါ့နော်ငွေကြေးကိစ္စတွေဒါတွေအကုန်လုံးလိုက်လံပြီးတော့အချိန်ကုန်ပြီးတော့ဆောင်ရွက်နေရမယ်ထဲမှာစနေသားသမီးများပါပါတယ်စနေသားသမီးများအနေဖြင့်တိုက်ပွဲတစ်ခုကိုဝင်ရောက်ရှင်ပြိုင်သလိုပဲဘဝရဲ့လောကဒဏ်တရားကိုထဲထဲဝင်ဝင်ရောက်ပြီးတော့မှဆောင်ရွက်ရအောင်မှဖြစ်ပါတယ်ဘာလို့ဆိုလို့ကျင်တာလဲဆိုတော့ဒီလာထဲမှာစနေသားသမီးများအနေဖြင့်เนาะတိုက်ပွဲတွေဝင်ဖို့ရှိတယ်ကိုယ့်ရဲ့လုပ်ငန်းကံကံစီးပွားရေးအကုန်လူမှုရေးပေါ့เนาะအဲ့တော့ဒါတွေအကုန်လုံးဝင်ရောက်ပြီးတော့မှကျွန်တော်တို့ဟိုပေးဆက်လုပ်ကြရမယ့်အခြေဖြစ်ပါတယ်ဒီလာမှာပြင်ပန်းထားတယ်ဆိုရင်နောက်ဒီလာလာမယ့်အနာဂတ်အတွက်အင်မတန်မှကောင်းမွန်တဲ့အနာဂတ်ကောင်းလေးဖြစ်မှာလည်းဖြစ်ပါတယ်စနေသားသမီးများကလည်းအစားမတော်တလို့သွားမတော်တလန်းဆိုရင်ခေါင်းစည်တယ်ကြီးအရာအလုံးကိုမလုပ်ခင်မှာတခြားဂိုင်းတွေပြီးတော့စီစဉ်စားဖို့လိုအပ်ပါတယ်။အားကြောင့်ဆရာပြောရလဲဆိုလွဲချော်တတ်တယ်လွဲမာတတ်တယ်နော်။ဒါကြောင့်မလို့အရာအလုံးကိုသတိကြီးစွာနဲ့မလုပ်ခင်မှာစီစဉ်ဆောင်ရွက်တတ်ပါစေ။အရာအလုံးမှာမလုပ်ခင်ကနေပြီးတော့ဟိုပလန်တခြားချပါတော့ဒါပြီးရင်လောက်ဒါပြီးရင်ဒါလို့ဆိုတခြားတိကျစွာဆောင်ရွက်ထားမယ်ဆိုလို့ရှိရင်အလုပ်တွေအကုန်လုံးကအဆင်ပြေမှာဖြစ်ပါတယ်။အလုပ်ဆိုတဲ့ခေါင်းစည်အောက်မှာပေါ့တိကျခြင်းဆိုလူမှုရေးနော်စီးပွားရေးမြေတားရေးဒါတွေအကုန်လုံးကိုဆိုလိုခြင်းဖြစ်ပါတယ်။အထွန်းလေးလောက်အတူတူပါပဲဒီဘုံမက်ကက်လေးတွေရဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမြပြစ်သမားလေးရဲ့ဟန်နဲ့ဆိုလို့ရှိရင်မြမဖြစ်ခင်မှာကျွန်တော်တို့တက်ပြစ်မက်ကိုရအောင်တဲ့နိုင်ဖို့အတွက်ကကိုယ့်ရဲ့လက်နဲ့ပဲစိုက်နေပါတော့အရာအလုံးကမလုပ်ခင်မှာကြိုတင်ပြင်ဆင်ထားရမယ်ဖြစ်သမျှအကြောင်းအကောင်းမှဖြစ်လို့ကောင်းမှလို့နေကောင်းအောင်မလုပ်ရမှာဖြစ်တယ်ကောင်းဖို့အတွက်ပဲရည်ရွယ်ပြီးတော့မှကျွန်တော်တို့စူးစမ်းရမှာဖြစ်တယ်ဘာမဟုတ်တဲ့ကိစ္စတွေနဲ့နာမည်ကုန်တဲ့ပြက်ကင်းလေးရှိရဲအချက်တကွဲအကျိုးနဲ့ဆိုရင်ဟာမျိုးတွေတွေ့ရတဲ့အကြောင်းအရာအလုံးကိုပတ်သက်စီးထားပြီးပါမလိုအပ်တဲ့ဇာတ်ကားတွေကိုဘသူ့မှာမပို့ပါနဲ့မသေးပါနဲ့မပြောပါနဲ့နော်ဘသူ့မှာကောင်းစေခြင်းလို့မှမဆုံးပါပါနဲ့မိသားစုဆွေမျိုးသားချင်းတွေတငယ်ချင်းမိတ်ဆွေအင်မတန်ကောင်းပါတယ်ယခုလာရဲမှာတငယ်ချင်းမိတ်ဆွေရဲ့အကူအညီနဲ့စီးပွားရေးအတူတူလုပ်နိုင်တယ်လို့စိတ်သက်သာရာရတာမျိုးလေးဖြစ်ချက်ပါတယ်အတိုက်ခိုက်လေးတွေကစနေသားသမီးများအနေနဲ့ခုလာရဲမှာအတိုက်ခိုက်လေးရှိပါတယ်မနာလိုမုန်းထားတဲ့အတိုက်ခိုက်လေးရှိပါတယ်ဒါတွေကိုကြော်လွှားနိုင်တော့လောကဒဏ်တရားရဲ့ပြည်မြောက်ခြင်းတရားကိုရပါပြီနော်အဲ့တော့အနာကက်ဆိုရင်လှပတဲ့အနာကက်တခုကိုဖန်တီးနိုင်ပါလေဖြစ်ပါတယ်အဲ့တော့စနေသားသမီးများအတွက်ကံကောင်းစေတဲ့နံပါတ်ကတော့ကိုအစား3အဆုံးဖြစ်ပါတယ်။ကိုရက်နေတို့3ရက်နေတို့လည်းမင်္ဂလာရက်လေးချပြီးတော့မှလုပ်ငန်းတွေချက်တွေလားစီစဉ်ဆောင်ရွက်တာငွေကြေးကိစ္စတွေဆောင်ရွက်တာမျိုးတွေပြုလုပ်လို့ရပါတယ်။ Okay ပါအဲ့တော့တနင်္ဂနွေသားသမီးများအတွက်ယခုလာရဲမှာဖြစ်မဲ့အတိတ်တပေါင်းနမိတ်ဆောင်နဲ့ကောင်းသောအတိတ်ကောင်းသောနမိတ်များဖြစ်ပါတယ်။အဲ့တော့ဒါတော့တနင်္ဂနွေသားသမီးများရဲ့ဟောကိဖြစ်ပါတယ်။တဲ့ငွေသားသမီးများရဲ့ဟောကင်းအနေနဲ့ကတော့လက်အောက်ငယ်သားလက်အောက်ငယ်သားတွေနဲ့ပတ်သက်လို့လက်အောက်ငယ်သားတွေနဲ့ပတ်သက်လို့အတူပေးတာမျိုးတွေ့ရတယ်နော်အဲကိုကဦးစီးဦးဆောင်လောက်လာဆိုလို့ရှိရင်ကိုကနောက်လိုက်တွေကအဲကိုနောက်လိုက်တွေရဲ့အတွက်ကြောင့်အမြဲတမ်းအဆင်ပြေတာမျိုးတွေတွေ့မြင်ရပါတယ်တင်းကိုသားသမီးတွေနဲ့ကိုကတော့အမြဲတမ်းရှိရတယ်ပြီးဦးစီးဦးဆောင်ပြင်နေရမယ်အားလုံးနမူနာထားစံပြထားပြီးတော့မှကိုကိုအကူအထားပြုခြင်းတဲ့အထက်မှာလည်းတင်းငွေသားသမီးများပါပါတယ်တနင်္ဂနွေသားသမီးများအနေဖြင့်ယခုဒီလာထဲမှာမိသားစုဆွေမျိုးသားချင်းတွေမှာဗာမုတ်တဲ့ကိစ္စတွေနဲ့စကားတွေအတိုက်ခံပြောရခြင်းတွေရှိရဲ့ကိုယ်စကားကိုမျိုးဝဲမကြနားမထောင်မှုတွေကြောင့်စိတ်ပင်ပန်းပုံမဖြစ်နေရတဲ့တခါမှာတနင်္ဂနွေသားသမီးများပါဝင်ပါတယ်တနင်္ဂနွေသားသမီးတွေကစိတ်ချမ်းသာကိုကြမ်းမှရှိလို့အတွေ့အကြုံများတတ်ပါတယ်ဘယ်အရာမှမဖြစ်ခင်ကကြိုတွေးပြီးတော့မှနော်အာမဖြစ်ခင်ကမှကြိုတွေးပြီးတော့မှအရာအလုံးကိုပူပန်ပြီးတော့မှအာစိတ်ကြီးပို့ပြီးပူပန်တဲ့ဟာမျိုးဖြစ်တတ်ပါတယ်နော်မမလေးနဲ့လေးကအိမ်ကြွမယ်တဲ့ဟုတ်ကဲ့ပါပြင်လိုက်ပါခင်ဗျာကြီးစားကတိတ်မချစ်တော့လို့ရှင်ဘာလုပ်ရမလဲအဲကန်နမိတ်ကြည့်ရမယ်ဆိုရင်တော့ဒါကတော့ပုံမှန်နော်တမယိုးကြမဟုတ်ပါဘူးနော်အဲ့တော့အာရှောက်ပြီးတော့တွင်းနေအတွေ့တွေဖြစ်ပါတယ်အတွေ့တွေကိုရှော့ရမှာဖြစ်တယ်အတွေ့ရှော့ပြီးတကယ်လက်တွေ့ပေါ်မှာကြီးစားတကယ်ချစ်ချောင်းကိုတိပါလိမ့်မယ်အဲ့တော့အဲဒါလေးအားတင်းငွေသားသမီးများအတွက်ကတော့အာဒီလာထဲမှာဆိုလို့ရှိရင်အသက်ကြီးတော်လည်းမရင်မကျက်စွာလှုပ်ဆောင်နေတတ်တယ်နော်အသက်ကြီးတော်လည်းမရင်ကျက်စွာလှုပ်ဆောင်နေတတ်တယ်ဘယ်လိုမျိုးလဲဆိုတော့ကိုအရင်ကျက်လာပြီးထင်ထားတဲ့အရာတွေမရင်ကျက်ပဲဖြစ်နေတတ်ပါတယ်အဲ့တော့မထင်ထားတဲ့အတ္တဟာလေးတွေကိုကျွန်တော်တို့ကလေးဆန်စွာနဲ့ပြုလုပ်မိတတ်နေပါတယ်အညာဘက်ဒီမှာပို့ပြီးတော့မှာဘဝအတွက်အနာဂတ်အတွက်မနှက်ဖန်များစွာအတွက်ကိုပုံမှုပြီးတော့မှာအတွေးများနေတဲ့အထက်မှာလည်းတင်းငွေသားသမီးပါပါတယ်ဆိုရင်ပုံပန်စိများနေတတ်တယ်အတွေးများနေတတ်တဲ့ကာလဖြစ်တယ်လာရောညီထွေနေထိုင်မှလင်းအဆင်ပြေမှဖြစ်ပါတယ်အာနိုင်ငံခြားဘုဆောင်ရေဟောအဆင်ပြေမှဖြစ်ပါတယ်လာရောညီထွေနေမှအဆင်ပြေမှဆိုတော့ဘယ်လိုလဲဆိုတော့အဲဘယ်အရာပဲဖြစ်ဖြစ်ဈာဝင်ဖြစ်ချင်းဆက်ဆက်တာမျိုးတွေမလွတ်ပါနဲ့တော့အရာအလုံးကိုတင်းတင်းတော့မယ်ဆိုတော့မပြောတဲ့စကားကိုလေသရွေးညို့ချပြီးမပြောလိုက်ပဲနဲ့ဥပဒေကပြုလိုက်တာဒီအကောင်းဆုံးဖြစ်ပါတယ်အဲ့တော့အရာအလုံးမှာလာရောညီထွေနေခြင်းလာရောညီထွေဆက်ဆက်ခြင်းဆိုမှဒါလင်းအဆင်ပြေမှဖြစ်ပါတယ်ကိစ္စ၅ခုလူ၅ယောက်နဲ့အတူတူအဲဒီလာထဲမှာတနင်္ဂနွေသားသမီးတွေဆောင်ရွက်ရခြင်းကြုံတတ်ပါတယ်မ
မထင်မှတ်စွာနဲ့လူ9ယောက်နဲ့အတူဖွဲ့စည်းပြီးတော့နေထိုင်ခြင်းဆောင်ရွက်ခြင်းတွေကြုံရတတ်ပါတယ်ဒီလူ9ယောက်နဲ့ပဲကျွန်တော်တို့ပတ်သက်ဆက်နွယ်ပြီးတော့မှဆွေးနွေးတိုင်ပင်ခြင်းတွေလည်းပြုလုပ်ရတတ်ပါတယ်အစားမတော်တလို့အသွားမတော်တလည်းဖြစ်တဲ့ကြောင့်အရာအလုံးမဖြစ်ခင်ကတတိတိစောက်ထားမှာဖြစ်ပါတယ်။အဲသွားတတိလားတတိစားတတိပေါ့နော်တတိကလက်ကင်ထားပြီးတော့မှသွားရမှာဖြစ်ပါတယ်။တောက်ကြတာတတိဝင်တာသူများအတွက်ကံကောင်းစီနံပါတ်ကတော့2အစား3အဆုံး3အစား2ဆုံးစင်ကာပူတီထိုင်းတီကန်ဆန်းပေးဖို့အတွက်ပြောချင်ပါတယ်။အဲ့တော့ရာဟုသားသမီးများကဗုဒ္ဓဟူးကိုပဲကြည့်လိုက်ပါနော်။ဗုဒ္ဓဟူးကိုပဲကြည့်လိုက်ပါ။အဲ့တော့ဟိုချန်တဲ့ဟာတွေရောအတူတူပါပဲ။အဲ့တော့ကျွန်တော်အခုဟောပြပေးသွားတာကတော့တနင်္လာအင်္ဂါဗုဒ္ဓဟူးခြားသာပရိတောက်ချာစနေတနင်္ဂနွေရာဟုသားသမီးများရဲ့ဟောခင်းဖြစ်ပါတယ်။ရာဟုကတော့ဗုဒ္ဓဟူးနဲ့အတူတူပဲကြည့်လိုက်ပါနော်။အတူတူပါပဲနော်။အဲ့တော့ဒီနေ့အခုကကျွန်တော်ရဲ့ရွှေမြတ်သာဆရာဟိန်းเนาะ page ကိုเนาะ follow ပေးကြတယ်တူတူယောက်ချင်းပြီးကျွန်တော်ရှိမှာ milestone follower တို့ top fan တို့เนาะအဲ့ဒီ anniversary follower တို့အများကြီးရှိလာပါတယ်အဲ့ဒီလူတွေအတွက်လည်းကျွန်တော်ကတူတူယောက်ချင်းစီတိုင်းကိုအင်မတန်မှကျေးဇူးတင်ပါတယ်နောက်ပြီးတော့အဲ့ဒီလူတွေအတွက်လေးဘာလေးအစီအစဉ်ပေးဖို့ရှိလဲဆိုတော့เนาะကျွန်တော်ဒီမှာကျွန်တော်ရှိမှာလက်ခွန်မဲတော့ရုပ်လေးတွေဒါလေးဆိုရင်ထိုင်းရလာလက်ခွန်မဲတော့လေးကြေးလေးချင်းလေးညနေလေးပေါ့เนาะစီရင်ဆောင်ရထားတယ်နဲ့လက်ခွန်မဲတော့လေးရှိပါတယ်ဒါလေးလည်းကျွန်တော်မဲဖောက်ပေးခြင်းနဲ့ပါတယ်เนาะဒီနေ့တော့မဟုတ်ဘူးနောက်ရက်ထဲမှာဒီရက်ထဲမှာပဲနော်ဝါအောင်လဲကျွေးတယ်ဆရာဥပရိယောမဟုတ်ပါဘူးကွယ်မပြောပါနဲ့ဆရာဝီကွဲတယ်ဟုတ်တယ်ဆရာဝီကွဲနေတယ်ဝီရေရှူပြောကွဲနေကဲအောင်စီဆဲသွားပေးပါဦးဆရာကိုဆဲပေးပါဦးအောင်စီရဲ့ဒီမှာ లై မှာအများမြင်တာအားနိုင်ရတယ်ဆရာကို messenger မှာလာဆဲအောင်ဘာလို့ဆိုဒီဘက်က9ရက်တသမီကဆဲမှာဆရာကလည်းဖုန်းကန်အဆင်ဆင်တိုးတာဒီဆရာတစ်မျိုးဒီဆရာအဆဲခံချင်နေတာမဆဲကြဘူးဟိုတောင်ပြုံးဗီဒီယိုအောက်မှာတော့ဝင်ဆဲနေကြတယ်ဗျာဆဲကြပါဦးပေးရစုနဲ့ပြည့်ပြစေဆရာတဲ့ဟုတ်ကဲ့ပါခင်ဗျာနော်မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ဆရာဝီတော့မတော့ဘူးနော်ဆရာဝီခွဲရလားဆရာဝီလေးတောင်းလေးပြောပါဦးဆရာအင်နိုဆန်အင်နိုဆန်ကဲကျွန်တော်ဟောချစ်ကြရလားကျွန်တော်ဟောချစ်ကြသေးရလားဆရာမာပြောနေရလဲဆိုပြီးတော့ဟုတ်ကဲ့ပါနော်အဲ့တော့ဆဲကြပါဆဲကြပါနော်ဆဲကြပါလို့ဟုတ်တော့မလားမင်္ဂလာပါဆရာမင်္ဂလာပါကဲနောက်ကြမှာတတော့ဝင်လာပြန်ပြီကျွန်တော်မဆဲပြရစင်းနဲ့ဆရာရဲ့ကဲဆဲပါစိတ်ရှိလက်ရှိသာဆဲလိုက်ပါဟိုမှာတောင်ပြုံးဗီဒီယိုအောင်မှာသွားကြည့်လိုက်ပါခဏနေဒီဗီဒီယိုပြီးရင်တောင်ပြုံးဗီဒီယိုဆဲတဲ့အောင်မှာသွားကြည့်ကြဟိုဟာလေးအဲအထက်မှာရိုင်းဆိုင်တဲ့ဇာတ်ကားတွေပါလို့ကျွန်တော်လူကြီးသူများတွေမိသားစုတိုင်းဝန်တွေမကြည့်ဖို့အတွက်မျက်နှာရခံထားရတယ်နော်အဲ့ဒီဗီဒီယိုမကြည့်ပါနဲ့နော်ဟိုဆဲတာဗီဒီယိုအစားဆုံးဆဲတာဆရာရဲ့နောက်ကဘာပုံလဲတဲ့နောက်ကဘာပုံလဲဆိုမမနဲ့တခင်မှာပါရှင်နဲ့မိတခင်မှာပါနော်ရှင်နဲ့မိတခင်မှာပါမမနဲ့တခင်မှာပါစိတ်မဆိုးပါနဲ့အော်ဆရာစိတ်မဆိုးဆရာဆဲလေပါမဖြစ်ဘူးကျွန်တော် messenger မှာတက်တက်လာဆဲလို့ရှိရင်ဖုန်းဆက်ဆဲလို့ရှိရင်ဖုန်းကလည်းကျွန်တော်အဝင်ကောကိုဖုန်းဆက်ပိတ်ထားတယ်ဆိုတော့ message ပို့ပြီးဆဲကြပုံကွယ်ဒီတိုင်းအာမတော့ပြန်ပါဘူးဘာလို့မှလည်းမလုပ်ပြန်ဘူး။အော်သူမသိလို့ဖြစ်တာပါပဲလေဆိုပဲဖြစ်လိုက်တာပါပဲ။ဟိုဗီဒီယိုတစ်ပုဒ်ချင်းအောက်မှာလိုက်ဆဲနေရကြတော့လေဟိုဘယ်လိုပြောဆရာစိတ်မဆိုးတော့ညာလေသူများမြင်လို့မကောင်းလေသူတို့ရဲ့ image ကြီးတယ်။ဥမာဟို Facebook account အတူရင်းနေဆိုကိစ္စမရှိဘူး။ပြန်မလား Facebook account အတူရင်းနေဆိုကိစ္စမရှိဘူး။ Facebook ဟိုဟွာအစ်စ်ကြီးနဲ့ကြတော့လေဝင်ကြည့်တဲ့အခါကျတော့အဲရိုင်းလိုက်တာဆိုသူတို့ဖြစ်တာပေါ့။ဆရာဘာမှဖြစ်ပါဘူး။ဆရာဆဲနေတာမဟုတ်ဘူး။ဆရာအဆဲခံနေရလေ။အဆဲခံနေတာဆရာဘာဖြစ်လဲဘာမှမဖြစ်ဘူး။ဆရာဘာမှဖြစ်ဘူးအားလုံးကိုခွင့်လွှတ်ပေးတာဟောပန်းနူသွေးဖြစ်တယ်လို့ပြောခံအောင်မယ်တကယ်တော့ဆရာခင်မုံမူကြီးပန်းနူသွေးခင်မုံမူကြီးနော်ကျွန်တော်လဲဆရာနဲ့နေခဲ့ပါတယ်ဟဲ့ဘယ်တော့နေခဲ့ရလဲလောက်ပါအောင်ကျွန်တော်လဲဆရာနဲ့ဘယ်တော့နေခဲ့တာလဲအောင်စီဟုတ်ကောက်ကောက်ကဘယ်တော့နေခဲ့ရလဲဆရာနဲ့ဘယ်ဘဝတော့ပါလဲဆရာရန်ကုန်မှာနေတာပါခင်ဗျာအလုံမြို့နယ်မှာနေထိုင်ပါတယ်အလုံမြို့နယ်မှာနော်အလုံးမျိုးနယ်မှာနေထိုင်ပါရခင်ဗျာเนาะအဲ့တော့စကားလေးကလည်းပညာတရားရဟောပြီးသွားပြီเนาะဒါဟောပြီးတော့ကျွန်တော် like ကပုံမှန်ဆိုတင်လိုက်ပြီဒီမှာပြောချင်တဲ့လူတွေအများကြီးပြောနေကျွန်တော်အကြောင်းလေးမေးနေတာရယ်ဘုသူတာနည်းနည်းပါပါကျွန်တော်ပြောပြနေတာเนาะအော်ဗီဒီယိုမဟောတော့ကတ်တရားအလိုက်ပြီเนาะစကားပဲပြောပြီးတော့ဒါဗီဒီယိုမဟောတော့ဆရာကြည်ရတာတီတီဆရာတီတီမအေးချမ်းဘူးဆရာရွက်ရွက်တွေခတ်နေတာဆရာဒီလိုတွေဖြစ်နေတာဟိုဗလန်နာတွေရလို့ပဲဗလန်နာလိုပဲလူမျိုးမှုအင်းညာဆရာရောက်ရတဲ့ခန့်နေတာအခြေရေးစင်ပြူဆရာရဲကို့ဘော်လိုသုံးလုံးကဲမေတ္တာပဲပို့လိုက်ပါမေတ္တာပဲပို့လိုက်ပါချမ်းသာပါစေချမ်းသာပါစေသူ့ထပ်ပုံသားကြည့်ပြီးမေတ္တာပို့ပါမေတ္တာသားလည်းအလုံးသားပဲဟုတ်ကဲ့ဆရာအလုံးသားတော့မဟုတ်ဆရာဗထောင်းပြေတစ်ဖက်ကဗထောင်းပါနော်ဗထောင်းကနေလာရှုကိုလွင့်သွားလာရှုကနေရန်ကုန်ပြန်ရောက်လာနော်ဆရာအလုံးသားတော့မဟုတ်ဒါပေမဲ့အလုံးပါနေရတော့လာစင်နော်ဟုတ်အလုံးကင်ကောင်းခြင်းရင်းတဲ့ဘာသာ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 ဘ
ဘိုက်ပါမှာပို့ထားပြီနော်တကယ်ဆရာငကယ်ကြီးချုပ်လိုက်ပါတကယ်ဆရာဘာဖြစ်ပြန်ပြီလဲငကယ်တည်းဟာဆရာရဲ့ဂုံကိုညှိုးနှွမ်းစီလားငကယ်တည်းဟာဆရာရဲ့ဂုံတွေကိုငကယ်တည်းဟာညှိုးနှွမ်းစီရလားပြောပါဦးကဲဆရာပြောရပါတယ်ဆရာလည်းလူငယ်တယောက်ပါအဲ့တော့တက်တော့မှနေပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါเนาะအဲ့တော့အဲဘာလေးများမေးချင်လဲဘယ်နေတော့မမေးကြနဲ့ကွယ်သိချင်တာလေးတွေမေးပါမဟုတ်တဲ့ comment တွေတော့လာမမေးနဲ့ဆရာမဖြေဘူးကြောပါเนาะအဲ့တော့ဟုတ်တာလေးတွေမေးဘာပြောဟိုအချိန်ရနေတော့ကိုယ့်လူတွေနဲ့ကိုယ်စကားပြောခွင့်ရတော့လေဘာပြောလိုက်လေးတွေမှာအေးအေးချမ်းချမ်းလေးအိယာဝင်ကနေလေးစကားပြောကြရတော့ကွယ်အဲ့တော့ဘာတွေမေးချင်တာရှိလဲမေးပါအောင်ဆရာဟမ်ဆရာကိုမေးပါအောင်မဟုတ်ောက်ကတော့မမေးနဲ့เนาะဆရာမဖြေဘူးเนาะကုံညွန်းတန်းစီလို့တဲ့အန်းလိုက်ပါဆရာတဲ့ဗိုက်ဘာမှမပို့နဲ့လေဟိုဟာနဲ့ဂျီမေးရင်နဲ့ပို့တယ်ဆိုဗိုက်ဘာပို့ရင်ပုံတွေကဘယ်တင်လို့ရမလဲငါနှမရဲ့စီးပွားရမဟုတ်ဘေးတွေမဟုတ်ဘူးဆရာအကြောင်းကိုမေးခိုင်းတာဘေးမဟုတ်ပါဘူးကဲဆရာရွှေမင်းနာကက်ကလေးဘလို့စကန်ရတာလဲဘာတွေလိုအပ်လဲဘာတွေလိုပါသေးလဲအရင်ဆုံးရွှေမင်းနာကက်လေးအကြောင်းပြောမယ်ဆိုရင်ရွှေမင်းနာကက်ကိုစတင်ထုတ်လုပ်တဲ့ဖြန့်ချီတဲ့ကွာအမေရိကကိုရောက်သွားပါတယ်အဲ့တော့ဒီကက်တွေကကျွန်တော်စဝင်တော့18,000ပဲရှိတယ်နော်18,000ပဲရှိတဲ့အခါကျတော့ဒီဟာအခုဈေးကွက်ထဲမှာဝယ်လို့မရတော့ဘယ်လောက်ဖြစ်သွားလဲဆိုတော့ဒါတွေက8,000ခွဲနော်တသိန်းလောက်ထိကျွန်တော်ပေါက်သွားတယ်ပေါ့ဒီကက်တွေကကျွန်တော်ရှိမှလည်းတစ်စုံပဲအပေါ်ရှိတော့တယ်ကျွန်တော်ဟိုတင်းနေကကျွန်တော်နတ်ညီလေးတယောက်ရှိမှတော့ရှိတယ်သူကတော့4,000-5,000လောက်ရရင်တော့ဟိုရောင်းမယ်အဲ့လိုတော့ပြောတယ်သူဖောက်တော့ဖောက်လိုက်ပြီမသုံးရသေးဘူးပဲအဲ့လိုတော့ပြောတယ်အာဆရာအသက်ဘယ်လောက်ရှိပြီဆရာအသက်က30ပါနော်ဆရာတက30ပါဆရာမြင်နေကြတဲ့စိတ်ကိုအေးချမ်းသွားတာပဲကဲမိမမရှိပါဘူးလူပြိုလူလွတ်ပါအလောက်ကံရော30ချစ်စလာဖြစ်လို့မလို့ရမလဲကဲဘူးလောက်မြန်ပြီမြစ်တာပို့ပါကညီမကြီးအာကဲနော်အရွှေမြင်တာကလေးအကြောင်းနည်းနည်းလေးပြောပြမယ်နော်ဟိုညီလေးကသိချင်နေတော့အဲ့တော့ကက်တွေကဆရာတို့ဟိုတတ်မှတ်စင်နေပါတယ်မရှိနေဘူးဘာလို့ဆိုတော့ဟိုကက်တရထုတ်ဝေရလူပါလဲနက်နက်ပတ်သက်ပြီးလောက်တာဆိုတော့နတ်သမားရင်နဲ့ပဲတည်ကြီးရဲ့နက်နေကြီးနက်ဝါကြီးနဲ့ဘယ်နေမဟောဘူးเนาะဘယ်နေမဟောပါဘူးเนาะဟိုဘယ်နေဟောတာညီမတ်ပါလဲเนาะနက်နေကြီးနက်ဝါကြီးနဲ့မင်းမြန်ပြီးနက်သဘောတရားအတိုင်းရိုးရအစင်လာထုံနှန်းစင်လာအတိုင်းတော့လောက်လာတာပေါ့เนาะဟိုဖျားမာဆိုရင်တော့အနိကစားတင်တာပေါ့เนาะနက်ဆိုရင်တော့နက်လိုက်တာနက်လိုက်တာသိတယ်ခေါ်တယ်ပုံတော်ပဲဖြစ်ဖြစ်လိုက်တာသိရပုံတော်ဖြစ်မှဒီရုပ်ထုတွေစိတ်ထုတွေပေါ့เนาะဒါဟိုဒီနက်ကြတော့ကျွန်တော်တို့ကပုံတော်လို့ခေါ်တယ်နက်ရုပ်လို့မခေါ်ဘူးပုံတော်လို့ခေါ်တယ်ဒီလိုမျိုးထုတယ်ရှိရအောင်ဒါဆိုရင်မမနဲ့ပုံတော်ပုံတော်ဆိုတာဓာတ်ပုံပြောတာမဟုတ်ဒီလိုရုပ်ထုကြီးကိုစင်တူကြီးကိုပြောတာပုံတော်လို့ခေါ်တယ်เนาะအဲ့တော့အဲ့ဓာတ်ပုံတော်ကိုကျွန်တော်တို့အဲခုနပြောသလိုเนาะခုနပြောသလိုလိပ်ပြတိတ်တဲ့ဟာပေါ့เนาะအဲ့တော့ဒါလေးယူတော့ဆရာအနေနဲ့လောက်တာဆိုရင်ဆရာအဖြူ38ကျိုးတရားကိုပတ်တယ်အဖြူ38ကျိုးပတ်တယ်အနီ38ကျိုးပတ်တယ်ပြီးရင်မွေးလေးဖြန့်ပြီးဆိုတော့ငပြောပွဲအောင်ပွဲ3မိဆိုင်ပွဲလေးနဲ့112ပါတော့ထီးပြူဆောင်နဲ့ဒီဝေတာအပေါင်းလုံးကိုမူးတက်တယ်တော့ထားပြီးတော့မှဤပုံတော်ပုံစားများက112ပါတော့နဲ့ဒီဝေတာအပေါင်းလုံးပါเนาะအဲ့တော့ဓာတ်တွေကအပေါင်းလုံးဖြစ်ပါတယ်ဤပုံတော်ပုံစားရင်လည်းဖြစ်ထားတဲ့အတွက်ကြောင့်เนาะအဲ့ဟိုဒီဟာရင်းနဲ့ပတ်သက်ပြီးကျွန်တော်တို့အဲဒီပုံတော်မူစားရေးပေါ်မှာနန်းဒီဝတာပေါ့ကိန်းဝတော်မူပါဆံပေတော်မူပါနက်လိုက်ကြများနားတော်မူပါဝဲတော်မူပါဆိုတော့မှဒါလေးကိုကျွန်တော်ထားပြီးတော့မှကိုယ့်ရဲ့အိယာထဲမှာရင်ဘတ်ပေါ်မှာတင်းပြီးတော့မှကျွန်တော်တို့တပတ်တည်းထားပြီးအိယာပါတယ်ချူချာတော့ကိုကနန်းယူတယ်ကိုနှဝင်းဆိုကိုရဲ့ထားအိတယ်71မိနစ်အောင်71ထားအိတယ်ဒါတော့ကို့ပေါ်ပေါ့နော်စိတ်သာရှင်သောဖရာဟောဆိုတဲ့အတိုင်းပဲနော်အိမ်မှာတော့အိမ်တွင်းစင်မရှိဘူးဆရာမနေ့ဖရာရှင်ဟောတဲ့ကောင်းပါတယ်ကောင်းပါရိုးရစင်လာမရှိရင်မထားပါနဲ့เนาะကျွန်တော်ဘသူ့ဥမာလေးမတိုက်တွန်းဘာလို့ရမလဲဘာလို့ရမလဲဆိုပြီးတော့ဆရာကရွှေမင်းငယ်လေးနဲ့ဟောပြောလာရှင်မဟုတ်ပါဘူးရွှေမင်းငယ်လေးနဲ့မဟုတ်ပါဘူးခင်ဗျာเนาะရွှေမင်းငယ်လေးနဲ့မဟုတ်ပါဘူးမမနဲ့လေးပဲကောင်းဆွဲနဲ့ဟောတာမမနဲ့ရှာမနှောတတ်နဲ့ပဲเนาะကြိုတိုက်တယ်ပြီးတော့ပဲနှက်ကိုပဲတိုက်တယ်ပြီးတော့ဟောလို့ရှိပါတယ်ဒါကြောင့်ကျွန်တော်တို့ပတ်သက်ကပြောရတဲ့ဟာလေးကအမှန်နဲ့ပြရဲဆိုတော့ကျွန်တော်ရွှေမင်းနာဆရာကြီးတော်နေရမှာပုံကိုရှိနေပုံကိုထက်လို့ပုံကိုကတကိုးရှိလို့เนาะပုံကိုရဲ့ပုံတကိုးရဲ့အမိနဲ့ဟောနေရတာဖြစ်ပါတယ်เนาะအဲ့တော့เนาะရွှေမင်းနာကတ်ရီအကြောင်းပြောပြတာဖြစ်ပါတယ်ဒီကတ်တီးကဈေးဝယ်တယ်မဝယ်လို့မရဟိုတနေ့ကညီလေးတယောက်ကနောက်ဆုံးလိုက်အောင်တာတော့9,000ပဲเนาะ9,000ကိုကျွန်တော်သူကဖောက်ပြီးသားလေးတော့ဖြစ်နေတယ်ဒါပေမဲ့ကတ်ကတော့မတုံးရသေးဘူးเนาะအတစ်တိုင်းပါပဲเนาะဖောက်ပြီးသားလေးဖြစ်နေကျွန်တော်ရှိမှတော့ရှိရအတစ်ချက်ချက်ကျွန်တော်ကိုယ်တိုင်ဝယ်ထား10,000နဲ့ဝယ်ထားတာနောက်တစ်ခု10,000နဲ့ထပ်လို့ကျွန်တော်ဆိုမရတော့ပါဘူးတဲ့เนาะအော်ကျွန်တော်တို့ကရွှေမင်းနာကတ်တီးနဲ့ပဲဟောညပြောရတယ်လို့ဆိုတော့ဒီကတ်တီးကပြတ်သွားလို့မရဘူးပေါ့နော်။ကြာရင်တော့ဆက်ကွယ်တဲ့သဘောတရားဆွေးရင်တော့ဆွေးပေါ့။မဆွေးရင်တော့ကျွန်တော်တို့ဒီတရားတွေကိုကျွန်တော်အခုကျွန်တော်ဆိုတာတပည့်တွေရှိရဆိုရင်တာတပည့်တွေကိုပြေးခိုင်ဖို့ဆိုလို့ရှိရင်ဒါတွေကဟိုလက်ထဲမှာရှိနေမှရမှာကွ။တ
အားရပဲရတယ်စတောင်းသိန်းလောက်ရင်းပြီးတော့မှဒါတွေယူရမှာဆိုတော့ဒါပညာပဲဟိုဆက်ပြီးတော့ဆက်လက်ပြီးတော့မှလှုပ်ရှားမယ်ဆိုရင်တော့သိရမလားဆက်ပြီးတော့မှလှုပ်ရှားမယ်ဆိုလို့ရှိရင်ဒါတွေကတားတပည့်အနေနဲ့เนาะမဖြစ်ပါဘူးပေါ့เนาะဆက်ပြီးတော့မှလက်စစ်ကံပေါ့ဆရာဟောချက်ကမှန်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါเนาะဟိုဟောချက်မှန်တာဆိုတော့ကျွန်တော်ဟောလိုက်လို့အဆင်ပြေသွားတယ်ဆိုပေမဲ့ကျွန်တော်ကဝမ်းသာပါပြီအဲ့လောက်ပါပဲเนาะဟိုကျွန်တော်ကဘာများမေးနေတာရှိလဲမေးပါเนาะမေးနေတာရှိလဲမေးပါเนาะမဖြစ်နိုင်တာလေးတွေမေးပါခဏလောက်နောက်5မိနစ်10မိနစ်လောက်ပြောပြီးသွားရတယ် live ကိုအဆုံးသတ်လိုက်တော့မယ်เนาะဟိုအိုးလေးမှုခဲ့ပါအောင်เนาะအဲဒါမှမဟုတ်ဆယ်မီလာပြောပြရတဲ့အဆုံးသက်ပါတော့မယ်မေးချင်တာတွေမေးလိုက်ပါเนาะအဲကျွန်တော်လည်းတော်တော်လေးခီးရောက်နေရဲ့ပြောရဆိုတာလည်းစုံနေပါပြီเนาะမေးချင်တာတွေညာရှိလို့ရှင်အဲကျွန်တော်မေးလို့ရပါတယ်ဟိုတော်တော်လေးသိချင်တာတွေလည်းမေးလို့ရပါတော့เนาะမေးချင်တယ်ဆိုတာဘေးရင်ကိုမေးခိုင်းတာမဟုတ်ဘူးเนาะကျွန်တော်နဲ့ပတ်သက်တဲ့အကြောင်းအရာလေးသိချင်တာမေးချင်တာလေးမေးပြပါเนาะအဲ့လိုပြောရပါမေးစရာမရှိတော့ဆိုဆရာအိတ်တော့ပါဖြစ်ပါတယ်မျက်နှာသူတော့တိုက်ပြီးတော့ဆရာအလားယူတော့ပါမယ်။ဘာလို့ဒီနေ့တည်းရတော့လဲအလုပ်လုပ်ရတယ်။ညဘက်လည်းအခုလိုလိုက်လိုက်ပြီးပြောရတယ်ဆိုတော့အချိန်ကြီးပေးရပါတယ်နော်။အရာအလုံးကအချိန်ကြီးပေးရပါတယ်နော်။အဲ့တော့မေးစရာမရှိတော့ဘူးလို့ထင်ပါတယ်နော်။ကျွန်တော်လိုက်လေးပြေးလိုက်တော့မယ်နော်။အားဆိုရင်နော်။ဟုတ်ကဲ့ပါ။ယနေ့ live ကိုကြည့်နေကြတဲ့ရှင်းနံပါတ်900တာသမီအားလုံးစိတ်ချမ်းသာခြင်းကိုချမ်းသာခြင်းနဲ့ပြည့်စုံပါစေ။စိတ်သွားတိုင်းကိုပါပြီးတော့မှလက်လွဲလက်ရာရွှေငွေတီးကိုလူနိုင်တန်းနိုင်ပေးနိုင်ခဲ့တဲ့သူများဖြစ်ပါစေ။ဟိတ်တလုံးနဲ့လည်းထိတ်ဆုံးရောက်ပါစေအရှိန်အောင်တောင်းများအရက်လေးမိနာမှာကောင်းသောစကားကောင်းသောတိတ်ကောင်းသောမြင်များသာကြားပါစေမကောင်းသောစကားမကောင်းသောအရာများမသိရမကြားရမမြင်ရပါစေနဲ့စိတ်ချမ်းသာခြင်းကိုချမ်းသာခြင်းနဲ့ပြည့်စုံကြပါစေမင်္ဂလာကြချက်လေးဖြစ်ပါစေနော်